အားလုံးပဲမင်္ဂလာပါကနဒါအနားယူတဲ့အချိန်မှာဆိုအနားမရအောင်ဖြစ်နေတော့ဆရာကျွန်တော်တို့အခုကျွန်တော်ကတော့ဒေါက်တာကျော်နိုင်နဲ့ခဏတာအမေဖြစ်ကန်တာပေါ့နော်ဆိုကျွန်တော်ဒေါက်တာကျော်နိုင်ကိုကျွန်တော်ဖိတ်ခေါ်လိုက်မှဖြစ်တယ်ကျွန်တော်ဒေါက်တာကျော်နိုင်ကြီးကပဲပြောင်းနေတယ်တော့မသိဘူးကျွန်တော်တော့ကျွန်တော်ဖိတ်ခေါ်มาဖြစ်တယ်ပြောက်သွားပြီလေကျွန်တော်တော့ကျွန်တော်ရေတော့ကျွန်တော်ပြောက်သွားပြီလေနော်မင်္ဂလာပါမင်္ဂလာပါဟုတ်ပြီအေးဗစနဒေါက်တာရေကျွန်တော်ကိုလက်ခံပေးပါဦးအဲ့လိုငလာပါအဆရာကြီးငလာပါအော်ဆွေရမှာတော့ကြားကြားလို့ကြားတယ်ကြားတယ်ကျွန်တော်ကြားတယ်ခဏလေးကြားလိုက်ဆရာကျွန်တော်နှစ်ချက်လေးတက်လိုက်မယ်ဆရာပြောတာတော့လူများတော့မသိကျွန်တော်တိတ်မကြားရအောင်ကျွန်တော်နှစ်ချက်လေးတက်ပြရလေဟုတ်ကဲ့ကြားပါဗျာအားကြားပြီဆရာကြားအော်ဆွေရမှာတော့ညနေ3နာရီပေါ့လေခင်ဗျားအမေရိကန်မှာပဲအချိန်ရှိပဲကျွန်တော်အမေရိကန်မှာကျွန်တော်အမေရိကဆိုရင်ပဲအမေရိကသူကဟာဝိုင်ရောအာလာစာရောအာလာဟိုဆန်ဟိုရာရီယာလောက်ဟိုရာရီယာမတူတော့အကျွန်တော်နယူးယောက်ဆိုတော့ကျွန်တော်နယူးယောက်စီးတီးမှာဟိုရာရှိပြီည7နာရီကျော်ပြီဗျာ7နာရီ18မိနစ်ရှိပြီကျွန်တော်ညနေ3နာရီဟုတ်ပြီဟုတ်ကဲ့အဲ့တော့ဟိုဒါလေးဒေါက်တာရေးစိတ်တော့ဟိုဘယ်လိုပြောရမလဲကျွန်တော်ကတော့ဗမာမွတ်စလင်ဖြစ်တယ်ဗမာသွေးတော်နည်းနည်းပိုင်ပါမယ်ဟုတ်ဗမာစိတ်တော်နည်းနည်းပိုင်ပါမယ်ဒေါက်တာဟိုကျွန်တော်ကအော်ကြိုတင်ပြီးတော့ခွင့်တောင်းထားတာပေါ့နော်ကျွန်တော်ပြောတာဆိုတာတွေမားတာတွေဂျိုင်းတာတွေရှိရင်ဆရာနဲ့ဒေါက်တာနဲ့အဆင်မပြေတာလေးတွေ question လေးတွေရှိရင်ဒေါက်တာကကျွန်တော်ခွင့်လွန်နားလည်ပေးဖို့ကျွန်တော်တို့ကဗမာစိတ်ပေါ့နော်ကျွန်တော်ကဗမာမွတ်စလင်တွေဆိုတော့လေဗမာစိတ်နည်းနည်းရှိတယ်အစိတ်သာတော့ရှိတယ်ဆိုတော့ကျွန်တော်ရဲ့ question လေးတွေကိုဆရာအနေနဲ့နားလည်ပေးဖို့ပေါ့နော်ကျွန်တော်က n civilized ဖြစ်တဲ့လူတွေဆိုတော့လေဆိုတော့ဟုတ်ကဲ့ကျွန်တော်နားလည်ထားတာကကျွန်တော်တို့ဒီ NLD အစိုးရပါ9နှစ်ကျွန်တော်ဗမာမွတ်စလင်တယောက်အနေနဲ့ပြောမှဆိုရင်အယတာအာနာရှင်အစိုးရ9နှစ်အုပ်ချုပ်ပြီးတဲ့နောက်ပိုင်းမှာနောက်ထပ်9နှစ်အုပ်ချုပ်ဖို့အတွက်ကိုမဲရွေးကောက်ပြီးတော့အဲ့လိုဖြစ်ပေါ်လာတဲ့အချိန်ကြီးနောက်ပိုင်းမှာစစ်တပ်ကအာနာသိမ်းတယ်စစ်တပ်ကစားအာနာသိမ်းတယ်အာနာသိမ်းတယ်ပေါ့ဗျာဆိုအဲ့နောက်ပိုင်းမှာကျွန်တော်ဒီ NLD အစိုးရ NLD ပါတီကြီးဖြစ်ပေါ်ဖို့အတွက် NLD ပါတီမင်ဘာဝင်တွေဆရာ PHNUG ပါညာစတရားပြည့်စုံပါရာတွေဖြစ်လာတယ်ဒီဆက်ကြတော့မှကျွန်တော်တို့တိုင်းပြည်တော်မှာတွေးလေးစီးတယ်ပေါ့နော်အများကြီးပြဆက်ခဲ့တယ်ဆိုတော့ဒီနောက်ပိုင်းမှာအခုနှစ်နှစ်ကျော်သွားပြီဟုတ်ကဲ့အဲ့ဒီနှစ်နှစ်ကျော်လုံးတွင်းတော့မှဆိုရင်ကျွန်တော်အမေရိကန်လော်ဘီပရိုအမေရိကန်တယောက်အနေနဲ့ပြောမှဆိုရင်ကျွန်တော်အမေရိကန်ကဗမာအစိုးရဖြစ်တည်ရေးဗမာနိုင်ငံမှာရှိတဲ့တိုင်းပြည်ပြည်သားအားလုံးဂျန်းသူခွင့်ရရရှိရေးလူခွင့်ရရရှိရေးဂျီနိုဆိုက်ကိုအဖြစ်ဖြစ်အရေးယူရေးစားကြာဖြစ်ကျွန်တော်အမေရိကန်နေပြီးတော့ဘက်ဘောင်းဆောင်ကနေပြီးတော့စူးစားပေးနေတဲ့ကာလမှာဒီကာလမှာကမ္ဘာစံချိန်ကြီးကျွန်တော်တို့ပြောတဲ့ဒီမိုကရေစီလူ့အခွင့်အရေးကန့်ညီဖို့အတွက်အန်ယူဂျီကိုကျွန်တော်အမေရိကန်ကနေပြီးတော့အချင်းချင်းအကြံဉာဏ်ပေးတယ်အချင်းချင်းငွေအားလူအားစားကြာဖြစ်တော့အန်ယူဂျီလက်ထက်ကလေးကနေပံ့ပိုးပေးခဲ့တယ်ဒို့ပေမဲ့လည်းအချင်းချင်းအကြောင်းအကြောင်းအမျိုးမျိုးကြောက်မို့လို့ဒီအချင်းချင်းဒီအချင်းခါကိုရောက်ခဲ့ပြီးတော့အခုနိတကာလပြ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 ေအစိုးရဒို့မဟုတ်ပြပအခြေဆိုင်အစိုးရဒို့မဟုတ်ရှင်ပြိုင်အစိုးရစတင်ဒီစောက်ပြီးတော့ဒီ NUG ရဲ့အခြေအနေပုံမှာကျွန်တော်တို့ပြည်သူတွေကမစားမတောက်ပြီးတော့နေကိုလူဒန်းနေတဲ့လူတွေရှိလူဒန်းနဲ့မှကျွန်တော်တို့မပါဘူးကျွန်တော်တို့တတိပုဂ္ဂလနေလဲလူတွေ NUG ကောင်းချင်အောင်မှာတော့ကျွန်တော်တို့မလူဘူးကျွန်တော်ဝန်ခံတယ်ဟုတ်ကဲ့ဒို့ပေမဲ့လဲကျွန်တော်တို့ပုံမှာပြည်သူအများစုကနေပြီးတော့ဒီ NUG ကိုအားကိုအားထားနေတယ်ပါတော့လေဟုတ်ကဲ့ဆိုတော့ဒီစစ်တပ်စစ်အာဏာရှင်ကနေပြီးတော့အလဲအကျလူမျိုးတုံးတက်ဖြတ်တဲ့ World Crime Crime Against Humanity Ethnic Cleansing စသဖြင့်ပြည်ကျူးလွန်နေတာတွေကိုကျွန်တော်တို့ဘုံမှာပြည်သူတွေကမခံစားနိုင်ဘူးစသဖြင့် Human Rights Abuse လောက်တာ Violation လောက်တာပေါ့နော်စသဖြင့်ဆိုတော့ဒီပေါ်မှာ NUG ဆိုတဲ့အစိုးရတရားပ
ပြည်သူတွေကိုကာကွယ်ပေးမယ်ပြည်သူတွေကိုဘာလို့ပေးမယ်ပြည်သူတွေညာလို့ပေးမယ်ဟိုလိုလုပ်ပေးမယ်ဆိုတော့ဒီအစိုးရတရားပေါ်ပေါက်လာပြီးတော့နနစ်တာကာလမှာအခုဒီအစိုးရရဲ့ယာယီ NUG ရဲ့ယာယီတမရဖြစ်တဲ့တမရကအချက်၅ချက်မှာသူကစစ်တပ်နဲ့ဆွေးနွေးမယ်ဆိုတဲ့စကားတွေထွက်လာတာဒါတရားဝင်ရေးတာဟုတ်ကဲ့ဒီအစိုးကိုဘယ် NUG ရမှာမမြင်ထားဘူးဟုတ်ကဲ့ဘယ် NLD lobby မှာမမြင်ထားဘူးဟုတ်ကဲ့ဒေါက်တာဆန်းစုကြည်2019ခုနှစ်က ICJ မှာတိုင်းပြည်နဲ့လူမျိုးကာကွယ်မယ်ဆိုပြီးတော့စစ်တပ်နဲ့ပေါင်းပြီးတော့တွားပြီးတော့ကာကွယ်တဲ့ချိန်မှာတိုင်းပြည်လုံး NLD ပါတီအပါအဝင် NLD ကိုမဲထည့်ခဲ့တဲ့သူတွေအပါအဝင်တိုင်းပြည်လုံးကဒေါက်တာဆန်းစုကြည်ကိုခုခံကာကွယ်ပေးခဲ့တဲ့ဟုတ်ကဲ့ we stand with ဒေါက်တာဆန်းစုကြည်လုပ်ခဲ့တယ်ဟုတ်ကဲ့အဲ့ဒီ we stand with ဒေါက်တာဆန်းစုကြည်လုပ်ခဲ့တဲ့ပါတီ we stand with ဒေါက်တာဆန်းစုကြည် we stand with မိမိလုပ်ခဲ့တဲ့သူတွေကယနေ့ NLD ရဲ့ CRPH ရဲ့ NUG ရဲ့တမရယာယီတမရရဲ့စစ်တပ်ကိုဆွေးနွေးမယ်ဆိုတဲ့စကားပေါ်မှာမိသည့်ဝေဖန်တဲ့မန်ဒီမာဒီဟုတ်တယ်မဟုတ်ဘူးဆိုတဲ့စကားတည်းတစ်ခုမှမထွက်လာပြီးတော့တသွေးတသက်တမိတ်ငါတို့လှုပ်ချင်တာလှုပ်တယ်ငါတို့ဒီလိုလှုပ်မယ်ဆိုပြီးတော့တိုင်မြင်တာမဟုတ်တော့ပြည်သူတွေကိုဟုတ်ကဲ့ပြည်သူတွေအလင်းပြလိုက်တာငါတို့ကဒီလိုသွားနေပြီကွာဆိုပြီးတော့ပြည်သူတွေအတိပေးတဲ့သဘောပဲရှိတယ်ဟုတ်ကဲ့ဒီပေါ်မှာဒေါက်တာကျောင်းနိုင်တယောက်အနေနဲ့ဒေါက်တာကျောင်းနိုင်ဆိုတာကကျွန်တော်သိတာကဒေါက်တာကိုကျွန်တော်နားလဲတာကဒီအာနာသိမ့်ပြီးကြတဲ့ကဒေါက်တာကိုကျွန်တော်သိတယ်ဟုတ်ကဲ့ဒေါက်တာကဒေါက်တာကျောင်းနိုင်ကဒီအင်ဂျင်နီယာနဲ့ပတ်သက်ပြီးတော့ပညာရှင်တယောက်ဖြစ်တယ်ဆိုတော့ဒီအာနာသိမ့်တာနဲ့ပတ်သက်ပြီးတော့တက်တက်ကြွကြွဒီပြည်သူတွေနဲ့အတူရက်တည်တယ်စီဗီလီယန်တွေနဲ့အတူရက်တည်ပြီးတော့ဒေါက်တာသူတို့ကိုအပိထောက်ခံခဲ့တဲ့၊ကူညီခဲ့တဲ့ဆိုတာတွေကိုကျွန်တော်သိတယ်။အဲဒါကြောင့်မလို့အခုဒီနှစ်နှစ်ကျော်ကာလမှာဒေါက်တာအနေနဲ့ဒီတမရတယောက်ယာယီတမရပေါ့နော်။သူတို့ NUG တို့ CRPH တို့ကခန့်ထားတဲ့တမရတယောက်အနေနဲ့ဒီမူငါချက်မှာစစ်တပ်နဲ့ဆွေးနွေးမယ်ဆိုတဲ့အခါပေါ်မှာဒေါက်တာဘယ်လိုမြင်လဲဆရာ။ဒေါက်တာအနေနဲ့ကျွန်တော်တို့ကျွန်တော်တော့ဗမာမွတ်စလင်တယောက်ပါကျွန်တော်ဝန်ခံတယ်။ကျွန်တော်တော့မွန်တိုင်းဒါဒါပေမဲ့ကျွန်တော်တို့အစ္စလာမ်ဘာသာကိုကိုယ်တော်မလို့လက်ခံမှာမဟုတ်ဘူး။ဒါပေမဲ့ anyway ကျွန်တော်မိဘဘိုးဘွားမျိုးကိုတွေးတော့ဒီတွေးတော့ပြီးတော့ကျွန်တော်တို့ကတော့အစ္စလာမ်ဘာသာကိုကိုယ်တယ်။ဒါပေမဲ့ကျွန်တော်ဗမာမွတ်စလင်လို့ကျွန်တော်ကိုကျွန်တော်ခံယူတယ်။ဗမာတွေးတော့လည်းလည်းရှိတယ်။ဒီလိုမေးလိုက်လို့ဆရာတော့ကျွန်တော်ဒီမျိုးမထင်ပါနဲ့။ကျွန်တော်ဗမာတယောက်နေလည်းကျွန်တော်မေးတာဆရာ။ဟုတ်ကဲ့ဆရာဘလို့မြင်လဲဆရာ။ဟုတ်ကဲ့ဗျာ။တော့တော်ကောင်းတဲ့မေးခွန်းပါပဲနော်။ဟုတ်ကဲ့ကျွန်တော်ကလည်းတိုင်းသားချက်ပါနော်။အဖေကဗမာအမေကကရင်ပေါ့လေ။ဟုတ်ကဲ့အဲ့တော့ကျွန်တော်တို့တိုင်းရင်းသားတွေအားလုံးပေါ့ဗမာပြည်သူတွေအားလုံးတိုင်းရင်းသားတွေအားလုံးနော်ဟိုခင်ဗျားတို့ရိုဟင်ဂျာတွေအပါအဝင်ဗမာမွတ်စလင်တွေအပါအဝင်ပေါ့လေအကုန်ပေါ့နော်ဒီမျိုးမရွေးဘာသာမရွေးနော်တသူရဲ့သသားတွေရှိတဲ့ကျွန်တော်တို့အားလုံးကဒီ NUG ကိုကျွန်တော်တို့အများကြီးပြောလင်းခဲ့တယ်အဓိကကတော့တော်လှန်ရေးတပ်ဦးအစိုးရအနေနဲ့နော်ပြည်သူကိုခိုင်ခိုင်မာမာနဲ့ဥဆောင်တော်လှန်မယ်လို့ကျွန်တော်တို့ကယူဆခဲ့တယ်နော်ယုံကြည်ခဲ့တယ်ပေါ့လေဘာကြောင့်လဲဆိုတော့ဗမာနိုင်ငံမှာဖြစ်ပျက်နေတဲ့ခင်ဗျားတို့ဒီလူမျိုးရေးကွဲခြားမှုတွေဖြစ်တာတွေเนาะခုနပြောတဲ့ရခိုင်ကိုစစ်စင်တာမျိုးတွေเนาะတိုင်းရင်းသားတွေကိုဖိနှိပ်တာမျိုးတွေဗမာလူနိုင်မှာပဲလူအခွင့်အရေးမရတာအားလုံးဒီအရင်းကံကဒီစစ်တပ်ပဲစစ်တပ်ကပဲတစ်သက်လုံးเนาะလွတ်လပ်ရေးရပြီးတဲ့ခါကာလကလေးကပဲဒီစစ်တပ်ကလွှမ်းမိုးနေခဲ့တာအဓိကတော့ဒီစစ်တပ်ပဲစစ်အာဏာရှင်ကိုမဖယ်ရှားပဲနဲ့ဘလို့နည်းနဲ့မှငြင်းရတာရတဲ့ဘဝပေါ့လေငြင်းရတာရတဲ့ဘဝဆိုတာအားလုံးကိုကျွန်တော်ဆိုလိုတာမွတ်စလင်ရောခရစ်ယာန်ရောဟိန္ဒူရောဗုဒ္ဓဘာသာရောတိုင်းသားလူမျိုးအားလုံးကိုဆိုလိုတာပေါ့လေဟုတ်လားလူမျိုးမရွေးဘာသာမရွေးပဲနဲ့နော်မြန်မာလူစိတ်ရှိတဲ့မြန်မာနိုင်ငံချစ်ကြည်နော်ချစ်မြတ်နိုးတဲ့လူအားလုံးကိုကျွန်တော်ဆိုလိုတာအကုန်လုံးရဲ့နော်မျှော်မှန်းချက်တွေပေါ့ဒီစစ်အာဏာရှင်ကိုဖယ်ရှားနိုင်တဲ့တော်လှန်ရေးတပ်ဦးအစိုးရအနေနဲ့ထိတိယောက်ယောက်နဲ့ပြည်သူကိုဥဆောင်နိုင်လိမ့်မယ်လို့ကျွန်တော်တို့ကယူဆခဲ့တယ်။ဒါပေမဲ့အဲ့ဒီယူဆချက်ကကျွန်တော်တို့ရိုက်ချိုးခါတို့ကျွန်တော်ခံစားရတယ်။ဘာကြောင့်လဲဆိုတော့နော်ကျွန်တော်တို့အကုန်လုံးမျှော်မှန်းခဲ့တာကနော်တော်လိုင်းလို့ပါမယ်ဒီစစ်အာဏာရှင်ကိုဖယ်ရှားရမယ်သွေးကြွေးမှာဆွေးနွေးစရာမရှိဘူးနော်ဘလို့နည်းနဲ့ဖြစ်ဖြစ်ရတဲ့နည်းနဲ့ဖယ်ရှားရမယ်ဆိုပြီးတော့ကျွန်တော်အားလုံးနော်အားပေးခဲ့တယ်လေဗမာကောမွတ်စလင်ကောဒီတော်လိုင်းမှာလည်းကြာဆုံးသွားတဲ့မွတ်စလင်သူရဲကောင်တွေအများကြီးရှိပါတယ်အကုန်လုံးကလည်းကျွန်တော်တို့သွေးသားတွေပဲဒီဟုတ်လားခင်ဗျာမွတ်စလင်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်ကျွန်တော်တို့သွေးသားပဲ
เนาะกายินดาหลุမျိုးกะฉีกะยินยะไข่อกลุต้วยดาดิเบ้นอกซုံးญายะไข่อ่ะณีပြီးတော့เนาะနိုင်ငံခွဲတော့သွားတယ်ဆိုကျွန်တော်ต้วยดาပဲดิဟုတ်လားဘမတွေမှာနေရာမရှိဘူးဖြစ်နေတယ်ดิနောက်ยะไข่နိုင်ငံပြစ်သွားရင်ကျွန်တော်ยะไข่มาตွားနေมาပေါ့ဟုတ်ပြောလားเนาะဒီလိုကျွန်တော်ကအခုကဘမတွေမှာပါဆိုလူ90နှစ်တန်းดิနေရာမြေမရှိဘူးဖြစ်နေတယ်ဗျာကျွန်တော်တို့ကတော့ออสเตรเลียပါခင်ဗျာအမေရိကန်ပါနေလို့ကျွန်တော်ကနေရာရှိနေတယ်เนาะအကြောက်တရားကျွန်တော်မလို့ဒါပေမဲ့ဘမပြည်မှာအကြောက်တရားလွှမ်းမှုနေတာเสียด็อกเตอร์ကျွန်တော်တို့อเมริกามาซีซีนี่ကျွန်တော်တို့อ่ะซ้าเสียหนีเสียปูเสียบ่ามาไม่รู้เลยตัวเจ้ากับบ่าประมาณซุปเปอร์พาวเวอร์คันทรีหนีเสียไม่ใช่เลยซัวไอ้นี่มาซ้าเสียไม่ใช่เลยเราตัดတော့บ่าหมูเราลงน่ะดาดิก็เรามีบ้าโบบ้าดิตาวไม่เจ๋แค่เราวนคันเนี่ยเราอภิเลยเราบอกเลยเราโพชิเลยเราบอกว่าဟုတ်တယ်ဟုတ်တယ်ဟုတ်တယ်เราโพชิဟုတ်တယ်เราอภิดิဒီလိုအာဏာရှင်ကိုဒီလိုနိုင်ငံရဲ့အမျိုးမျိုးရှိပြီးတော့ဒီလိုသွန်လှန်ခိုင်းရင်ကျွန်တော်တို့ဒီကနေ့ဗမာပြည်မှာမွေးဗမာပြည်မှာကြီးဗမာပြည်ရနေပြီးတော့ကျွန်တော်နိုင်ငံတကာအလုပ်လုပ်နေမှာအခုဟုတ်တယ်မလေးရှားမှာရှိတဲ့လူငယ်တယောက်ကအသက်20 30 25 30ရှိတဲ့ကောက်တကောင်ကအမေရိကန်လာမလားမသိတော့မလားဟုတ်ဒီကောင်ကဟုတ်တယ်စီးပွားရေးအများကြီးလုပ်ခွင့်ရှိတယ်ဟုတ်တယ်နိုင်ငံနဲ့ဟုတ်တယ်ချီးပြီးကဘာနဲ့ချီးပြီးတော့ရေမုံတိုင်ခွင့်ရှိတယ်ကျန်းမာရေးပညာရေးဟုတ်တယ်ဆိုတော့ကျွန်တော်တိုင်းပြည်ကဒီလိုဖြစ်ရင်အဲ့လိုမဖြစ်ခဲ့ဘူးဖြစ်ရင်ဆိုဒီမှာမဖြစ်ခဲ့တဲ့သဘောတရားကကျွန်တော်အဖေကျွန်တော်အဖိုးတာဝန်ပြက်ကွက်ခဲ့လို့ဒီလိုမဖြစ်ခဲ့ဟုတ်ကဲ့ဒါကြောင့်မဟုတ်လားဖြစ်ဖြစ်ကြမှာဟုတ်ကျွန်တော်ตาကျွန်တော်ကြီးလဲကြရင်ဒီလိုမဖြစ်အောင်ကျွန်တော်တို့ကဟုတ်တယ်အခုချိန်မှာအမှန်တရားကိုတော်လှန်ရေးနိုင်ငံရေးကိုကျွန်တော်တို့ကလုပ်ရည်ရွယ်ချက်ဟုတ်ကဲ့ပန်းနိုင်ငံပါလေဒန်းသူခွင့်ရရရမယ်ငါတို့တိုင်းပြည်မှာစစ်တပ်အာဏာအုပ်ချုပ်လို့မရဘူးဒီမိုကရေစီဒါမဲ့ democracy ဆိုဒီမှာ which is we said the democracy I said that which is originally democracy but we didn't say that democracy that's fucking the မြန်မာဟန် democracy so they are bring everything they bring everything ဗုဒ္ဓဘာသာမြန်မာလူမျိုးစစ်စစ်မြန်မာဟန် democracy is မြန်မာဟန် လူအခွင့်ရေးမြန်မာဟန် that's fucking bullshit so that's why we said about this issue it is okay we got a problem about ဒါတော့ကျွန်တော်တို့ပြဿနာတက်နေတဲ့ပြဿနာကအားလုံးအစအစအရရသည်မြမနီမြမဟန်ဆိုတဲ့ပြဿနာဖြစ်လာကျွန်တော်တို့ရေငါဆိုရင်ကျွန်တော်ကြောင်းတက်တဲ့ဒေါက်တာရဲ့ကျွန်တော်စကားဆက်လို့ပြောတော့ကြောင်းတက်တော့ကျွန်တော်အလံကိုအလေးပြုတော့ပေါ့နော်နိုင်ငံတော်အလံမနဲ့9နိုင်အလံပြပါ냐ဆိုတော့အဲ့ဒါမဆာလာပါတီရဲ့လဲအဲ့ဒီတော့ကျွန်တော်တို့ထင်တာကကျွန်တော်တိုင်းပြည်အလံထင်တယ်ပြဿနာဟုတ်ကဲ့အဲ့တော့ကျွန်တော်မသိဘူးကျွန်တော်တိုင်းပြည်အလံထင်လားကျွန်တော်တကယ်တော့ဒီမိုကရေစီယူခဲ့ sorry လွတ်လပ်ရေးယူခဲ့တဲ့အလံကဒီအလံမဟုတ်ဟုတ်တယ်လူလာရေယူခဲ့တဲ့နိုင်ငံတော်တခုပါဒီလိုမျိုးပေါ့နော် yes ဘာကြောင့်လဲဆိုကျွန်တော်ပြေးမနေရကျွန်တော်တိုင်းကျွန်တော်လက်ခံတယ်ကျွန်တော်ဝန်ခံတယ်ကျွန်တော်ဝန်ခံတယ်ကျွန်တော်လူငယ်တယောက်နဲ့ကျွန်တော်ဝန်ခံတယ်ကျွန်တော်မသိဘူးကျွန်တော်တို့ကဘယ်လိုသိရဲဆိုတော့ဦးနေဝေးမဆာလာပါတီတပါတီစနေရနေစပြီးတော့ရိုက်ပြင်တော့80တို့ဘာလို့ဟိုတာဟိုတာတော့ငါတော့ဦးနုရဲ့အပီးမှာပေါ့နော်ဒါနေဝင်းကြီးကဗိုလ်ချုပ်နေဝင်းတို့ဗာလဲပါတီခေါင်းဆောင်နေဝင်းတို့ဦးနေဝင်းတို့စားစရာပြတော့သူတာဝန်နေလို့မျိုးသူပဲလေတယောက်တည်းပဲအဲ့ဒါတွေဟာဟာမလားဝိုင်းကြီးပပတူကိုပဲတော်တော်အကုန်လုံးလုပ်ပြီးတော့ဆိုတော့ကျွန်တော်တို့ကမသိဘူးကျွန်တော်တို့လက်ထက်မှာမဆာလာပါတီအလန်ကြီးကိုကျွန်တော်ကတိုင်းပြည်အလန်ထင်ပြီးတော့ကျွန်တော်ကကြမ်းကြိမ်လိုက်ရတာနဲ့တစ္ဆာဆိုလိုက်ရတာနဲ့နိုင်ငံတော်အလန်ဆိုလိုက်ရတာနဲ့တိုင်းပြည်ပေါ်မှာတစ္ဆာရှိလိုက်ရတာနဲ့ဟာစားစရာဖြစ်ပြောတာပါအဲ့ဒီကလေးကဗမာမဟာလူမျိုးကြီးကိုတဆိုင်မမလုံးနေတာကိုကျွန်တော်တို့ကမသိဘူးအခုဆိုရင်ကြောင်းဆင်းလို့ရှိရင်တော့အချက်လေးချက်ထပ်ပြီးဆိုရတယ်အဲ့ဒါကျွန်တော်မင်းတနည်းအောင်မသိတာဟုတ်ကဲ့အဲ့အဲ့မှာကျွန်တော်အမြင်ပြောရရင်တော့ဒီနိုင်ငံတော်တဆိတ်ရှိနိုင်ငံတော်ဗျတကယ်ဒီမိုကရေစီနိုင်ငံတွေမှာဆိုရင်ခမားနေတဲ့ခမားပိုင်ခွင့်ရှိတယ်နော်ခမားအမေရိကန်မှာလည်းခမားမြေပိုင်ခွင့်ရှိတယ်အော်ဆိုရမှာလည်းမြေပိုင်လို့ရတယ်ကောင်ဆယ်ရောကျွန်တော်ကောင်ဆယ်ရိတ်ပေးရတာပေါ့လေဒါပေါ့အဲ့တော့နိုင်ငံဆိုတာကဒီတူဦးစီရဲ့ပိုင်ဆိုင်မှုကိုအာမခံရတယ်ဗမာပြည်မှာတော့နိုင်ငံတော်ပြောတယ်ဟုတ်လားခမောက်ကိုပေးထားတဲ့မြေကရံကခမောက်ခဏပေးထားတာလေအချိန်မြုပ်သိမ့်လို့ရတယ်အခုဆိုရင်နော်မင်းအောင်လိုင်ရဲ့အိမ်နေမြေတွေကိုနော်လေလံပစ်တယ်လို့နော် NUG ကနေပြီးတော့ပတ်စာလုပ်တာပေါ့လေမင်းအောင်လိုင်မြေရောက်ရအောင်မလို့ကျွန်တော်အိမ်တွေနော်အသိကနေရတယ်လေဟုတ်လားအဲ့ဒါအဓိကပဲဆရာပြောနေတဲ့သဘောကဘုကျုံနေဝင်ပြောခဲ့တဲ့စကားကိုဆရာပြောတာဘုကျုံနေဝင်ကပြောဆိုတော့အသေးအိမ်ထဲမှာစိုက်တာတဲ့ပန်းမင်းတွေကမြေအိုးဟိုပန်းအိုးတွေကမြေအိုးတော်မှာတဲ့နိုင်ငံတော်အတွက်အလူရှိရင်သုံးမယ်ဆိုတဲ့စကားအဲ့လားဗောဒီနေ့အဲ့ဒီစကားကို NUG ကအကောင့်ထဲပေါ်တယ်လို့ဆရာပြောချင်တာလားအဲအဲ့သဘောကတော့အဲ့သဘောမျိုးလိုပေါ့ဗျာအဓိကကတော့ဗာလို့ဒီနိုင်ငံတော်ဆိုတဲ့စကားကသုံးနေတဲ့ဟာကဘာဖြစ်လဲဆိုတော့ဒီနိုင်ငံ
တော်ဆိုတဲ့စကားပဲသုံးပြီးတော့တကယ်တကယ်မှာဥပဒေအထက်ကနော်လူတွေရပေါ့ဥပဒေကစစ်ကောင်စီကထားပါတော့ဒီနေဝင်းလက်ထက်ကစပြီးသိရင်လို့သိနေဗျာဟုတ်လားတစိတ်ရှိရင်နိုင်ငံတော်နိုင်ငံတော်လို့ပဲပြောတယ်နိုင်ငံတော်ပြောပြီးတော့ရှိတဲ့မြတ်ဟာကိုလို့ကနိုင်ငံတော်ကပိုင်တယ်တကယ်တကယ်မှာနိုင်ငံတော်ကလည်းပိုင်တာမဟုတ်ဘူးဒီဥပဒေနိုင်ငံတော်စကားကိုတွင်တွင်ကျယ်ကျယ်သုံးနေတဲ့ဥပဒေထက်ကအကောင်မရပိုင်နေတာဒါကအဓိကပေါ်ပါပြဖြစ်နေတာတကယ်တကယ်ခမည်းနော်လွတ်လပ်တဲ့တိုင်းပြည်ဒီမိုကရေစီတိုင်းပြည်မှာဆိုခမည်းနေတဲ့မြေခမည်းပိုင်ရမယ်နော်ခမည်းကိုဂရန်ချတာမြေခမည်းအပြီးပိုင်ရမယ်ဒါပဲဒီလိုဟာမျိုးနော်ဒီမြေပိုင်ဆိုင်မှုဒီနိုင်ငံသားတွေခမည်းတို့ရထားတဲ့မြေဂရန်ဒီခမည်းအပြီးပိုင်တဲ့မြေဖြစ်ရမယ်ကချင်မြေကချင်ပိုင်ရမယ်ကရင်မြေကရင်ပိုင်ရမယ်ရခိုင်မြေရခိုင်ပိုင်ရမယ်ဒါအဓိကပဲဒီဟုတ်လားခမည်းတို့ရိုရင်ကြိုင်လဲနေခဲ့တဲ့မြေခမည်းတို့ကနေရာပိုင်ဆိုင်ကိုရှိတယ်နော်ဘာမှဒီမှာသားစဉ်မြည်ဆက်နေခဲ့တဲ့လူတွေမှတမျှမမဒီမှာမြေပိုင်ခွင့်ရှိတယ်ပံပြနေခွင့်ရှိတယ်သို့တော့ခမည်းမြေကိုတော့နိုင်ငံခြားသားရောင်းချင်တိုင်းရောင်းလို့မရအောင်တော့ဥပဒေနဲ့တားမြစ်ထားတာပေါ့လေ။အော်ဆွေးရမယ်ထို့အတူပေါ့။ခမည်းနိုင်ငံခြားသားကိုမြေရောင်းချင်တိုင်းရောင်းလို့မရဘူး။တက်ဆိုင်ရာကောင်စီဥပဒေနဲ့ပေါ့။အဲ့တော့တူဦးတယောက်ချင်းစီရဲ့ပိုင်ဆိုင်ခွင့်တူဦးတယောက်ချင်းစီရဲ့လွတ်လပ်ခွင့်ကိုအကျိုးစီးပွားကိုကာကွယ်စောင့်ရှောက်တဲ့အစိုးရဒီသာရင်နော်။ဒါတကယ်တော့ပြည်သူအစိုးရဖြစ်တယ်။ဒီလိုဟာမျိုးပေါ်ပါမှချွတ်ယွင်းလာခဲ့တယ်ဗျ။ဘာမှဒီမှာရှိတဲ့လူတွေအကုန်လုံးကခင်ဗျားဘလောက်ပြီးရေကြီးဘလောက်ပဲပိုင်ပိုင်ခင်ဗျားမှာပိုင်ဆိုင်မှုကခင်ဗျားဘာမှမရှိဘူးခင်ဗျားကိုပေးရတဲ့ဂရန်တီကခဏပဲပေးရတာလေတသက်ရှိဒီနော်ဒီစီမင်းသားရာတို့မြေစည်ဥစည်းဌာနတို့တူတူရဲ့လက်ထဲမှာရှိနေတာဂရန်တီချထားလဲဒီဘိုလ်ချုပ်ကကြိုက်ရင်ခင်ဗျားမြေသိမ်းလို့ရတယ်ဒါကိုကျွန်တော်ကအဓိကပြောမှာပြီးတော့ Okay let's get the point ဒါဆိုရင်ဒေါက်တာဟောကျွန်တော်နားလည်တာကိုပြောတာဟုတ်ကဲ့ဒါကဆက်အနာရှင်ကဖွင့်ပြီးတဲ့ဥပဒေဟုတ်တယ်ဒါမှန်းနေမှန်းနေ That's right အဲ့ဒီအာနာရှင်ကဖန်တီးလိုက်တဲ့2008ချေဦးခဲမှာအန်ရီယာတွေစပြီးတော့နိုင်ငံရေးကိုစပြီးတော့တရားဝင်ပေါ့နော်ခြေလန့်လန့်နေဟုတ်တယ်ဟိုဒေါန်ဆန်းစုကြည်ကလွတ်တော်ထဲမှာမရှိလို့ဒေါန်ဆန်းစုကြည်ကလွတ်တော်အမတ်ထဲမှာမဖြစ်လို့ဒေါန်ဆန်းစုကြည်ကအဲ့တော့အာနာနိုင်ငံကိုနိုင်ငံမှာခုနဟိုဘယ်လိုပြောမလဲချက်ဖို့ကဟိုကျန်ဖို့ကအစိုးရလို့တို့ NLD အစိုးရကအာဏာမလုပ်အာဏာမရှိလို့အစိုးရမလုပ်ရလို့ပေါ့နော်အဲဒါပေမဲ့ကျွန်တော်တို့ဗမာပြည်သူတွေကဗမာပြည်မှာရှိတဲ့လူမျိုးပေါင်းစုံဘာသာပေါင်းစုံအားလုံးကတာဝန်ကျေတယ်ဒေါ်ဆန်းစုကြည်လွတ်တော်တွေပို့ခဲ့တယ်ဒေါ်ဆန်းစုကြည်ကိုအာဏာပေးခဲ့တယ်ဟုတ်တယ်ဒေါ်ဆန်းစုကြည်ရဲ့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအစိုးရလုပ်ခဲ့တယ်9နှစ်တိတိအဲ့ဒီအချိန်မှာပဲ9နှစ်တိတိအစိုးရလုပ်ခဲ့တဲ့အချိန်မှာပဲအမျိုးသားလွတ်တော်၃ရက်လုံးမှာကျွန်တော်မြန်မာနိုင်ငံမှာလွတ်တော်၃ရက်ရှိတယ်။ဥပမာထိုင်းမှာဆိုလွတ်တော်နေရာရှိတယ်။ကျွန်တော်အမေရိကန်မှာဆိုလွတ်တော်နေရာရှိတယ်။ကွန်ဂရက်ရှိတယ်၊စနေတ်ရှိတယ်။ဟုတ်တယ်။ဒါပေမဲ့ကျွန်တော်တို့ဗမာပြည်မှာအဲ့ဒီလွတ်တော်၃ရက်လုံးမှာအစ္စလာမ်ဘာသာဝင်ကျင်းစင်ရေလုပ်ခဲ့တယ်။လွတ်တော်၃ရက်လုံးမှာအစ္စလာမ်ဘာသာဝင်ကျင်းစင်ရေလုပ်ခဲ့တယ်။အဲ့ဒီအစ္စလာမ်ဘာသာဝင်ကျင်းစင်ရေလွတ်တော်၃ရက်လုံးမှာလှုပ်လာပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပေါ့။ကျွန်တော်တို့အင်္ဂလိပ်လိုပြောမယ်ဆိုရင် Icon of Democracy လို့ကျွန်တော်တို့တင်စားတယ်။ဒါအမေရိကန်မဟုတ်ကမ္ဘာတစ်ခုလုံးတင်စားတာ။ဒေါ်ဆန်းစုကြည်ကိုဒီလိုနေရာမျိုးရောက်ရှိဖို့အတွက်လုပ်ပြီးခဲ့တာနံပါတ်1ကျွန်တော်အမေရိကန်လို့ပြောရမှာမဟုတ်ဘူး။ဟုတ်ကဲ့။သူအမေနေမကောင်းလို့ကြားမကြားမမှဖြစ်လို့သူကဗမာပြည်ကိုပြန်လာတဲ့အမျိုးသမီးတယောက်ကအဲ့ဒီအဆင်းကနေပြီးတော့အင်ဂျီထက်ကိုတစ်ခုကအမျိုးသမီးကနေပြီးတော့နော်ဘယ်ဆုကိုရခဲ့တဲ့နေအခြေချုပ်လုပ်ခဲ့တဲ့အနေနာခံခဲ့တယ်သူနင်းနာခဲ့တယ်။ဒါကိုကျွန်တော်ပြည်သူတောင်းနေကျွန်တော်လက်ခံတယ်သူနင်းနာခဲ့တယ်နှစ်10နဲ့ချီ20ဟုတ်လားသူနင်းနာခဲ့တယ်အဲ့ဒီနောက်ပိုင်းမှာသူကအာနာရလာတဲ့ခါမှာ9နှစ်အတွင်းထဲမှာသူကဘာအချမ်းသာကိုဆင်းရဲအောင်သူရောက်ရှိခဲ့တယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့အခုနောက်ထပ်9နှစ်ကို9နှစ်အစိုးရလုပ်ပြီးတော့မွတ်စလင်ကင်းစင်ရေးကိုလုပ်ပြီးတော့ထပ်ပြီးတော့9နှစ်ရွေးကောက်ပွဲလုပ်တဲ့အချိန်မှာကျွန်တော်တို့မွန်ပြည်နယ်မှာကျွန်တော်မှတက်တဲ့ချက်လက်ရှိတယ်နော်အမွန်ပြည်နယ်မှာ3ခေါက်ချိုးမပုတ်နဲ့ကင်ထားတဲ့သူတွေကိုမဲထည့်ခွင့်ပေးတယ်ဒါပေမဲ့အဲ့ဒီ3ခေါက်ချိုးကင်ထားတဲ့သူတွေကိုလွတ်တော်အမတ်ဖြစ်ခွင့်မပေးဘူးအဲ့ဒီလူမျိုးစုတွေကိုသူတို့ကသူတို့ဘင်္ဂါလီပြောပြောဘာပြောပြောညာပြောသူတို့ကြိုက်တာထိုးချပေါ့နော်မွတ်စလင်တွေကိုတွင်းတော်လို့ပဲထိုးချအဲ့ဒီလူအုပ်စုလိုက်လူတွေရဲ့မဲကိုသူယူခဲ့တယ်ဒါပေမဲ့အဲ့ဒီအုပ်စုတွေရဲ့လူတွေကိုသူလွတ်တော်အမတ်ဖြစ်အတိမမယူခဲ့ဘူးပေးလည်းမပေးခဲ့ဘူးဆိုတော့အဲ့လူတွေဖြစ်လာပြီးတဲ့ဒီလိုဖြစ်လာပြီးတဲ့နောက်ပိုင်းမှာဒီဓာတွေကိုလည်းထပ်ပြီးတော့သူတို့ကကောင်းပါတယ်မှန်ပါတယ်လို့တော့ထပ်ပြီးတော့ကာကွယ်ပေးတယ်ဆိုတော့ဆရာဩစတြေးလျနိုင်ငံမှာရှိတဲ့ဒေါက်တာတယောက်အနေနဲ့ဒါကိုဘယ်လိုမြင်လဲတမကျတယ်လို့မြင်လားဒါကျွန်တော်စစ်ကောက်စီဘက်ကိုလိုက်ပြီးပြောတာမဟုတ်တော့ဒါတာအရှိတရားကိုကျွန်တော်ပြောတာ
စစ်တပ်ကမားတယ်ဆိုတာကိုကျွန်တော်တို့ကသိစစ်တပ်ရဲ့ institution စစ်တပ်ဆိုတာနိုင်ငံတကာနိုင်ငံမှာရှိကိုရှိတယ်ကျွန်တော်ဗမာနိုင်ငံမှာစစ်တပ်မရှိဘူးလို့ပြောရင်ကျွန်တော်လည်းမရအောင်ကျွန်တော်လည်းမကောင်းဗမာနိုင်ငံမှာစစ်တပ်ရှိရစစ်တပ်ကိုကျွန်တော်တို့မမုန်းဘူးကျွန်တော်တို့မုန်းနေတာ institution ကိုမုန်းဘူးသူရဲ့ institution ရဲ့သူရဲ့တည်တည်ဆောက်ဖို့တည်ဆောက်နေတာကျွန်တော်တန်းပြီးမှရှိတဲ့ပြည်သူတွေကိုစစ်တပ်ကစစ်တပ်နေရာမှာနေပြီးတော့နိုင်ငံရေးကိုနိုင်ငံရေးနေရာမှာထားပြီးတော့ပြည်သူကိုပြည်သူနေရာမှာထားမယ်ဆိုရင်ကျွန်တော်တို့ဘာမှပြောနေရမလို့ဘူး။ဒါပေမဲ့စစ်တပ်ကအဲ့လိုမလုပ်တဲ့ကျွန်တော်တို့စစ်တပ်ကိုအော်တိုမုန်းတယ်။သူအော်တိုပါဝါဆိုတော့ကျွန်တော်တို့လည်းသူအော်တိုမုန်းတယ်။ဟုတ်ကဲ့ကျွန်တော်အပြည့်ပြောရရင်တော့အဓိကတော့ဘာလဲဆိုတော့ဗျာနော်။ Federalism ပေါ့နော်။ဒီခင်ဗျားတို့နေတဲ့အမေရိကတို့ကျွန်တော်နေတဲ့ Australia တို့ကတော့ Multicultural ပေါ့နော်။ Multicultural ဆိုတာလူမျိုးမရေးဘာသာမရေးနော်။အကုန်လုံးက Australia ရဲ့ value ကိုလက်ခံမယ် Australia ရဲ့နိုင်ငံရဲ့တန်ဖိုးကိုလက်ခံမယ်ဆိုရင်เนาะဒီ Australia နိုင်ငံသားဖြစ်ခွင့်ရှိတယ်ခင်ဗျနိုင်ငံရေးပါတီလုပ်ခွင့်ရှိတယ်အရွေးချယ်ပိုင်ခွင့်ရှိတယ်เนาะအခုအင်္ဂလာမှာဆိုတော့ပဲเนาะအိန္ဒိယຫນွယ်ပါးကနေပြီးတော့အင်္ဂလာဝင်ကြီးချုပ်ဖြစ်သွားတာပဲဘာကြောင့်လဲဆိုတော့ဘယ်နိုင်ငံတွေမှာဆိုခင်ဗျားဒီเนาะမြန်မာနိုင်ငံရဲ့တန်ဖိုးကိုခင်ဗျနားလည်မယ်ဟုတ်လားမြန်မာနိုင်ငံခင်ဗျားကမွတ်စလင်ဖြစ်ခြင်းဖြစ်မယ်เนาะခရစ်ယာန်ဖြစ်ခြင်းဖြစ်မယ်ဗုဒ္ဓဘာသာဖြစ်ခြင်းဖြစ်မယ်သို့တော့ခင်ဗျားအနေနဲ့မြန်မာနိုင်ငံရဲ့တန်ဖိုးကိုနားတယ်မယ်မြန်မာရဲ့ဗေဒုပေါ့လေဗေဒုဆိုတာတော့အကုန်လုံးပေါ့နော်မာတီပါချာရဲ့ဗေဒုကိုနားတယ်ခင်ဗျားအနေနဲ့ဆိုရင်တော့မြန်မာနိုင်ငံသားတယောက်အနေနဲ့ရသင့်ရလိုက်တဲ့အခွင့်အရေးအကုန်လုံးရရှိရမယ်နောက်ခင်ဗျားရွေးချယ်ပိုင်ခွင့်ရှိရမယ်ဒါဆိုရင် international standard လုပ်ထားတယ်နော်မာတီကာချာရယ်လစ်ဇင်ပေါ့ဒီလိုခိုင်မာတဲ့နော်ဒီမိုကရေစီစနစ်ကိုအခြေခံတဲ့မာတီကာချာရယ်လစ်ဇင်အခြေခံတဲ့နိုင်ငံရေးစနစ်သာလျင်နော်ဒီရေချေတည်တံ့ခိုင်မြဲတဲ့ညီညာရေးရရှိနိုင်မယ်ရေချေတိမ်ချမြတ်တော့တီရခိုင်ရဲတဲ့เนาะလူမျိုးတွေအကြားမှာဟာမိုနီကိုရရှိနိုင်မှာဖြစ်တယ်ဗမာပြည်မှာတော့ဘယ်လိုရှိလဲဆိုတော့အဲ့လိုဟာမီကျွန်တော်တို့မရှိခဲ့တာအဓိကပဲလေโอเค let's get တကယ်တကယ်မှာဟုတ်အဲ့ကြအဓိကပဲဟာမိုနီမရှိခဲ့တာအဓိကပဲโอเค let's get နောက်ပါရှာဒါဆိုရင်အမားတွေကငြင်းလို့မရတော့โอเคကျွန်တော်ခုနပြောခဲ့တဲ့လူရေးကိုပြောခဲ့တာလေအမားတွေကဘလို့မငင်းလို့မရတော့မမားခဲ့ဘူးမဟုတ်ခဲ့ဘူးဆိုတာတော့ဘလို့မငင်းလို့မရတော့ဂျီနိုဆိုက်ဖြစ်ခဲ့တယ်မဖြစ်ခဲ့ဘူးဆိုတာကို ICC ICJ ကဆုံးဖြတ်ဒါပေမဲ့ကျွန်တော်တို့ပြည်တွင်းထဲမှာခုနကကျွန်တော်ပြောခဲ့တဲ့ဇာတ်ရည်က LLD အစိုးရကမလုပ်ခဲ့ဘူးဆိုတာတော့ဘယ်သူမှငင်းလို့မရဘူးတကယ်လုပ်ခဲ့တယ်စစ်တပ်ကတော့ तू ကမကောင်းတဲ့သူလူဆိုးတခိုးချဘို तू ကိုနိုင်ပြောတယ်ငါရဲ့မဟာမိတ်ကတရုတ်ဖြစ်တယ် तू တရုတ်နဲ့လုပ်တယ်ဒါပေမဲ့ကျွန်တော်တို့ခုနပြော fucking icon of democracy ကตัว icon of democracy လို့ပြောတယ်ဒါပေမဲ့ตัวတရုတ်ကိုမဟာမိတ်ပြန်ထားတယ် communist ကိုဆိုတော့ကအဲ့ဒီဘာတွေကလွဲနေပြီတော့ communist နဲ့ democracy နဲ့ democratic နဲ့ကတော်လမ်းလွဲတယ်เนาะဒါပေမဲ့ democratic party ကตัวတရုတ်ကိုตัวမဟာမိတ်ဘယ်လိုထားလဲသူရွှေညံတော့စူးရောက်တယ်ကျွန်တော်လည်းမသိဘူးဒါထားပါတော့အဲ့ဒါဆိုရင်ကဲဆရာအခုကျွန်တော်အခုလူရင်းကိုကျွန်တော်မြင်မယ်အဲ့ဒီ NLD ကနေပြီးတော့ပေါက်ဖွာလာတဲ့ CRPH CRPH ကနေပေါက်ဖွာလာတဲ့ NUG ဒီကနေ့ NUG ကနေပြီးတော့ထပ်ပြီးတော့စစ်တပ်နဲ့တိုင်ပင်မယ်ဆွေးနွေးမယ်ဆိုတဲ့စကားတွေမူငါချက်တွေထွက်လာတယ်အဲ့ဒီမူငါချက်ပေါ်မှာလည်းဘယ်သူမှမန်တယ်လည်းမပြောမားတယ်လည်းမပြောဘာဖြစ်လို့ဆိုတော့အရင်ကကျွန်တော်တို့က ICJ မှာဒေါ်ဆန်းစုကြည်ကသွားတာကမားတယ်လို့ကျွန်တော်ကထောက်ပြတယ်ကျွန်တော်တို့ကဟို citizen တယောက်အနေနဲ့ပေါ့နော် civilian citizen journalist တယောက်အနေနဲ့ကျွန်တော်တို့ကထောက်ပြတယ်ဒေါ်ဆန်းစုကြည်ကဒါမဖြစ်သင့်ဘူးဒါမလုပ်သင့်ဘူးဟာလားအဲ့ဒီချိန်မှာကောင်ဆန်းစုကြည်ကတိုင်းပြည်နဲ့လူမျိုးကိုကောက်ွယ်မဆိုပြီးတော့တိုင်းပြည်အနှံ့မှာလုံးဝ V9 နဲ့ကတ်ပြီးတော့ဟောဒါမျိုးတွေလုပ်ခဲ့တယ်ဆိုတော့စစ်တပ်ကလည်းတရားဝင်ကျင်ကြတာအမကြီးနေနဲ့အမ CO ICJ သွားမဆိုစစ်တပ်ကဘလို့ပူပေါင်းပါဝင်ကူညီမယ်ဆိုပြီးတော့နေ statement တွေတရားဝင်စစ်တပ်ကဗိုလ်ချုပ်ဆိုဝင်းတို့ဘာလို့ခုနထုတ်ခဲ့တာဗျာဆိုတော့ဒီနောက်ဆက်တွဲအဲ့ဒီဆက်တွဲမှာအကုန်လုံးဟိုရိုးသားပြောရင်ယထာခေါင်းတွဲကြီးကမားတယ်ဗောဗျာဟိုယနေ့ချင်းနေဆက်ပြီးတော့မားပြီးလာနေတယ်ဆိုတော့ဒီအပေါ်မှာအခုစစ်တပ်နဲ့ဆွေးနွေးမယ်ဒါဆိုရင်ဒေါက်တာကျွန်တော်ကမေးလာစရာရှိတယ်ဒီအာနာသိမ်းပြီးတဲ့နောက်ပိုင်းမှာဆွေးနွေးစရာရှိအဲ့ဒီချိန်ကလေးကမင်းတို့ဆွေးနွေးရမှာလေကျွန်တော်ပြောချင်တာကဒီမတိုင်ခင်ကလေးကဘုချုပ်ကူကြီးမရောက်နိုင်အောင်သူတို့ဆွေးနွေးဖို့လုပ်တာကျွန်တော်အချက်လက်တွေပေးမယ်မဲကော်မရှင်နာရဲ့အိမ်မှာဘုံတွေတွေ့တယ်ဘာတွေတွေ့တယ်ဆိုလိုတာအဲ့ဒီကလေးကချင်းချောက်နေတာမင်းတို့ဒါတတိယချက်လက်ဒီအမြင့်ကြီးကကျွန်တော်ပြောတာဆိုတော့အဲ့ဒီကလေးကမင်းတို့ကစစ်တပ်နဲ့ဆွေးနွေးရမယ်ဆိုရင်ဒီစစ်တပ် institution ကိုမင်းတို့ကကြော်လုံလို့မရဘူးဆွေးနွေးရမယ်ဆိုဘာဖြစ်လို့အဲ့ဒီကလေးကမဆွေးနွေးဘဲနဲ့နှစ်ကျော်ကာလမှပြည်တွင်းပြည်ပနေဆက်တော်တဲ့မြို့တွေမှာပေးဆက်ခဲ့တဲ့သူတွေဟောပြည်တွင်းပြည်ပဆိုတာက
ပြည်ပကလူတွေလည်းမစားမတော့ပြီးတော့လူနေတာတော့တော့တော့ကျွန်တော်ပြောမယ်ကျွန်တော်ရတဲ့ပတ်စံ30ကအလောက်ကနေပြီးတော့ကျွန်တော်ရဲ့ခွန်အားကိုသွေးတွေချွေးတွေကိုအစိုးရက test ဖြတ်ပြီးကျွန်တော် 30 ပေးတာအဲ့ဒီ30နဲ့ကျွန်တော်ကမုတ်တော့ဝယ်ရင်လေအဲ့ဒီမုတ်တစ်ချက်တန်ရင်ကျွန်တော်ဘယ်နဲ့ပြားဆိုပြီးကျွန်တော် test ကထပ်ပေးပြန်ဆိုတော့အဲ့ဒီပတ်စံနဲ့ပြည်သူတွေကအန်ယူဂျီကိုလူနေတာဆရာဆိုတော့ဒီပေါ်မှာဟုတ်ကဲ့အဲ့ဒါအဲ့ဆရာပြောပြလေဟုတ်ကဲ့အဲ့တော့ကျွန်တော်ပြောလိုက်မယ်နော်ကျွန်တော်ရှင်းရှင်းပဲပြောမယ်ဗျာဒီလောက်တောင်မှနော်ဆွေးနွေးတာလုပ်ချင်ဘာဖြစ်လို့မေးရောက်လိုက်နော်တမလာတောင်းတာဘာမှမပေးသတဲ့နော်အဲ့တစ်ချက်ပဲကျွန်တော်မေးလိုက်မယ်ဒီခွေးသားနော်ဒီခွေးသားပေါ့လေဒီရှင်းရှင်းပေါ့နော်မအားလားပေါ့နော်ဒီခွေးတော့ခွေးတော်ကောင်ကိုတမလာတောင်းသူ့တောင်းတဲ့ကျွန်တော်လာပေးလိုက်တယ်ဆိုရင်နော်ဒီကောင်တမလာဖြစ်တာမဖြစ်တာတဲ့နော်အခုကျွန်တော်တို့လူတွေမသိဘူးပေါ့ဗျာအခုတော့ဖြစ်လိုက်ပုံမှာပါလို့အရင်တော့ကတော့နော်ခင်ဗျားတို့လူရင်းကြတွေကိုမောင်းထုတ်လိုက်တယ်ရခိုင်ဟိုမှနော်ပြာကြအောင်လုပ်တယ်ကချင်းကချင်ကိုတိုက်တယ်နော်သိသိလက်ထက်မှာကချင်ကိုတိုက်တယ်လေဗျာဟုတ်လားဒီ NLD အစိုးရလက်ထက်မှာရခိုင်ရုံသွားတိုက်တယ်လေရိုရင်ယာတွေကိစ္စဖြစ်တယ်လေဒီကိစ္စတွေဖြစ်ပြီးအခုဗမာရွာတွေပြောင်းတင်းခါနေပြီလေဇကိုင်းတွေမှာလည်းနော်ရွာတွေပြာပုံဖြစ်နေပြီမကွေးပါလေထို့အတူပဲအကုန်လုံးနော်တပြီလုံးဖို့ဖို့ညံ့ညက်ကြေတဲ့အဆင်ဖြစ်သွားပြီအဲ့တော့ဒီမေးအွန်လိုင်းဆိုတဲ့အကောင့်တမတာဖြစ်တာမဖြစ်တာကနော်အဲ့ဒီကဒီကောင်ဒီကောင်တောင်မှစစ်တမ်းနဲ့ဆွေးနွေးကြည့်ဒီကောင်တောင်းပေးလိုက်ပါဗျာပေးလိုက်တယ်ဆိုရင်အ ਨੇ ဆုံးကျွန်တော်တို့ခလေးတွေမသေးဘူးကျွန်တော်ကြီးသက်တွေမသေးဘူးကျွန်တော်တို့ဗမာရွာတွေမိလောင်ပြာကြမှုမဖြစ်ဘူးအကုန်လုံးကိုကျွန်တော်တို့ကတော့ဒီလောက်အထိခံစားပြီးတော့မှဒီလုံးတော့ဖို့ဖို့ညံ့ညက်ကြေကြေမိအောင်လည်းနဲ့ပြန်ဆွေးနွေးမယ်ဆိုတော့ဘာအတိတ်ပဲလေအဲ့ဒါအတိတ်ပဲရောရှိသေးရလားအဲ့ချက်ကျွန်တော်မေးချင်တာလေအတိတ်ပဲရှိသေးရလား what's the cause နော် what's the reason is what's the meaning နော်ဒါပေါ့အဲ့တော့ကျွန်တော်တို့အကုန်လုံးကဘာလဲဆိုတော့ဒီလိုဖြစ်တဲ့ဒီစစ်တပ်ကိုနော်ခေတ်ဆက်ဆက်မှာလူမျိုးပေါင်းစုံဘာသာပေါင်းစုံနှိပ်စက်လာတဲ့စစ်တပ်တိုင်းရင်းသားတွေဒုက္ခပေးလာတာအရင်တော့တိုင်းရင်းသားညီညွတ်ကြေးပြည်သူ့မပြိုကဲပြောပြီးတော့ကချင်တွေတွေရတဲ့ဘုံကျဲကရင်တွေဘုံကျဲနော်ရခိုင်တွေဘုံကျဲရှိသမျှလူမျိုးအကုန်လုံးဒုက္ခပေးတာချင်းတွေဘုံကျဲအကုန်လုံးပြည်နေတာလေလူမျိုးပေါင်းစုံဒုက္ခပြည်နေတာဒီလိုဖြစ်တဲ့အကောင်အမြင့်ဖြတ်နိုင်ချေမုန်းနိုင်မလို့ကျွန်တော်တို့ကရည်မှန်းခဲ့တယ်မျှော်မှန်းခဲ့တယ်ဒီလိုမျောမှတ်ခဲ့တဲ့အတွက်တော်လိုင်းတက်ဦးအစိုးရအနေနဲ့ NUG ကိုအားပေးတာ။ဒါတို့တို့ကအခုဒီလိုမဲ့ပြန်ပြီးသွားမယ်ဆိုတော့ကျွန်တော်တို့ဆုံးရှုံးခဲ့တဲ့အသက်တွေကျွန်တော်တို့မီးလောင်ခဲ့တဲ့တရားအဲ့ဒါဘယ်အယောစားပြန်ပေးရမလဲ။ဒါလည်းကျွန်တော်မေးချင်တာပေါ့။ဒီအချက်ပဲလေ။အဲ့ဒါကိုကြည့်လိုက်ပေးတာပေါ့။ Okay, short list. I have a question for you. အတူချုံပြီးကျွန်တော်တခုပြောမယ်။ဟုတ်ကဲ့။ဒေါက်တာခုနကပြောသွားတဲ့စကားထဲမှာ Federal ဆိုတာကိုပါတယ်။ဟုတ်ကဲ့။ Federal သွားမယ်ဆိုရင်ဗမာပြည်နယ်ရှိဖို့လိုတယ်။ဗမာပြည်နယ်မရှိဘူးဆိုရင်ဗမာမဟာလူမျိုးကြီးကတေးကြတယ်စကမေးမရှိဘူးစစ်စေးမင်းများချင်းမရှိဘူးနဲ့ဒါဂျီလိုဆိုက်ကိုကျူးလွန်တာဒါဗမာမဟာလူမျိုးကြီးကိုကျူးလွန်တာပြောတဲ့အခြေအနေကိုကျွန်တော်လုံးဝလက်ခံတယ်နော်ခုနဖက်ဒရယ်သွားမယ်ဆိုရင်အဓိကတော့ဒေါက်တာအနေနဲ့မဟုတ်ဘူးကျွန်တော်မေးချင်တာဒေါက်တာအနေနဲ့တိကျမှန်ကန်တာကျွန်တော် yes or no တစ်ခုပဲလိုချင်တာဗမာပြည်နယ်ရှိတယ်မရှိတယ်ရှိတယ်နဲ့လားအဲ့ဆိုရှိတယ်နဲ့ဘာလို့ရှိတယ်လဲဒါဆိုရင်ကချင်ပြည်နယ်၊ကရင်ပြည်နယ်ရှိသလိုမျိုးဗမာပြည်နယ်ရှိသင့်တယ်ဆိုတော့ဆရာလက်ခံတာပေါ့ဗမာကြောင်းနေနဲ့ကျွန်တော်အပြည့်အဝလက်ခံတယ်။ဘာကြောင့်လဲဆိုတော့ဗမာပြည်နယ်ရှိမှနော်ဗမာလူမျိုးကြီးဝါဒကျွန်တော်တို့ရသိမ့်မယ်နော်။ဘာကြောင့်လဲကျွန်တော်ဖြစ်ချင်တာကဘာဖြစ်ချင်တယ်လဲဆိုတော့နော်ယူဂိုစလာဗီးယားကွဲသလိုဆာဗီးယားလူမျိုးကြီးဝါဒကနေပြီးကရိုအေးရှားတွေဘော့စနီးယားတွေတိုက်ပြီးဘော်လကန်စစ်ပွဲဖြစ်ပြီးတော့အကွဲပြားဖြစ်လို့မဖြစ်စေချင်ဘူးညာ။ကျွန်တော်ဖြစ်ချင်တာယူရိုပီယန်ယူနီယံလို့ဖြစ်စေချင်တယ်European Union မှာဆိုရင်တော့ဂျာမနီနဲ့ပြင်သစ်အရင်တော့ဒုတိယပထမကမ္ဘာစစ်တွေတိုက်ခဲ့တယ်လေသို့တော်လည်းပဲသူတို့ကလည်း European Citizen European Parliament European Passport European နဲ့ပတ်သက်လို့ဘယ်နိုင်ငံမှဆိုအေးချမ်းသွားလာနေထိုင်တယ်ဒီလိုပုံစံမျိုးပေါ့အဲ့တော့ဗမာနိုင်ငံမှာလည်းပဲလွတ်လပ်တဲ့ပြည်နယ်ဖြစ်မလားကျွန်တော်လိုက်ပါလေပြောခဲ့ပြီးပါပြီလွတ်လပ်တဲ့ပြည်နယ်လိုချင်လားလွတ်လပ်တဲ့နိုင်ငံလိုချင်လားလွတ်လပ်တဲ့ပြည်နယ်ဆိုရင်တော့ဥမာမြန်မာဗမာပြည်နယ်ရခိုင်ပြည်နယ်ကချင်ပြည်နယ်ပေါ့လေဒါတွေကိုခိုင်မာတဲ့ဖက်ဒရယ်ဖွဲ့စည်းပုံအုပ်ချုပ်မှုအခြေခံဥပဒေနဲ့တည်ဆောက်ရမယ်လွတ်လပ်တဲ့နိုင်ငံအဆင့်ကိုဖြစ်ချင်တယ်ဆိုရင်လည်းပဲ European Union အတိုင်းပေါ့လေ EU citizen ဖြစ်လို့ဟာမျိုးတွေကျွန်တော်တို့လုပ်ရမယ်ကျွန်တော်လုပ်ချင်တဲ့ကိစ္စကဘာလဲဆိုတော့အေးအေးချမ်းချမ်းနဲ့နော်လူမျိုးပေါင်းစုံဘာသာပေါင်းစုံအတူတကွနေထိုင်တဲ့နိုင်ငံအဆင့်ဖြစ်ဖို့ဟာဆိုရင်တိုင်းရင်းသားလူမျိုးတွေရဲ့သူတို့ကိုယ်ပိုင်နော်ပြဋ္ဌာန်းခွင့်ကိုယ်ပိုင်ပိုင်ဆိုင်ခွင့်ကိုအလေးထားရမယ်ဒါဝန်အလေးမထားပဲနဲ့နော်ဗမာကပဲထိန်ချုပ်ပြီးတော့ချုပ်ကင်နေတဲ့လူမျိုးကြီးဝါဒရှိနေသူတွေကတော့ဘယ်တော့မှငြင်းကြရင်လည်းရမှာမဟုတ်ဘယ်တော့မှတည်ငြိမ်မှုလည်းရမှာမဟုတ်အများအားဒုက္ခတွေရောက်နေမှာပဲဒါကြောင့်မို့ဒီဗမာလူမျိုးကြီးဝါဒကိုချုပ်ငြင်းဖို့ကဗမာပြည်နယ်ဖွဲ့ကိုဖွဲ့စည်းတင့်တယ်ဒီအချက်ကို NLD ရောအခု NUG ရောကလက်မခံဘူးเนาะတို့လက်မခံဘူးဒါကြောင့်လည်းဒီပြဿနာကစစ်ပနာအောက်ကိုပြန်ပြီးဆွဲသွင်းတဲ့
ဆွဲသွင်းလာတယ်ဖြစ်နေမယ်ဆိုတာကိုကျွန်တော်ကယုံကြည်တယ်ဗျာเนาะအဲ့ဒါโอเคနောက်တစ်ခုရှိတယ်ကျွန်တော်မှနောက်ခုမင်းကြစီအရှိတာဖြစ်ခဲ့ပြီးပြီးဟုတ်သည်ရှိမဟုတ်သည်ရှိအားလုံးကစစ်ဖနာအောက်ကိုရောက်နေပြီစစ်ဖနာအောက်ကနေပြီးတော့ရုတ်ထွက်ဖို့စူးစမ်းနေတဲ့အချိန်မှာအခု NUG ကရှေ့ဆက်ပြည်သူတွေအတွက်လုတ်ခဲ့တာတွေအများမှားပြီ NUG လုတ်ခဲ့တာတွေမှာကျွန်တော်တို့ခုနကအားကြောင့်မလို့ NUG ကိုမထောက်ခံဘူးဆိုတော့ဒါဆိုရင် NUG ကရှေ့ဆက်ပြီးတော့ဘာလုပ်သင့်တယ်ထင်လဲဒေါက်တာအနေနဲ့အဲ UG မှာတော့ကျွန်တော်နောက်ဆုံးရတဲ့အချက်လက်ပေါ့လေနော်ကျွန်တော်ရတဲ့အချက်လက်ကဦးနာပြောလို့နော်ဒီတိုင်းနာမြောက်ပိုင်းနယ်မြေကနေပြီးတော့မှရလာတဲ့အချက်လက်ပေါ့တကယ်တကယ်မှာမြောက်ပိုင်းနယ်မြေမှာလည်းတကယ်တမ်းတိုက်ပွဲဝင်နေတဲ့ဒီ UG နဲ့ NLD အမတ်တွေရှိတယ်သူတို့ကတော့မြောက်ပိုင်းကတော့ KIA ရဲ့ကွန်မန်းပေါ့လေ KIA ကွန်မန်းအောက်မှာတကယ်တမ်းတိုက်ပွဲဝင်နေလားအဲ့တော့ကျွန်တော်တို့က UG လို့ဆိုတိုင်းကျွန်တော်တို့ဘာမျက်စိတမ်းမှာသွားမြင်နေတော့အမေရိကန်ကနေပြီးလက်၃ရောက်ထောင်တဲ့အုပ်စုတွေပဲသွားမြင်နေတာအဲ့မှာကျွန်တော်သိတာကကျွန်တော်တို့ကြားထားတယ်ကျွန်တော်ရထားတဲ့အချက်လက်ပေါ့နော်လောလောဆယ်ကျွန်တော်ရထားတဲ့အချက်လက်က NUG က၃ဖွဲ့ကွဲနေတယ် NUG က၃ဖွဲ့ကွဲနေတယ်ဆိုတော့အဲ့တော့ဒေါက်တာအမြင်နဲ့ NUG ခုနကွဲနေတဲ့အပေါ်မှာဒေါက်တာကခုနလိုပေါ့ခွဲပြီးပြောလို့ရတယ်ပြဿနာမရှိကျွန်တော်နားလဲတယ်ပြည်သူတွေလည်းနားလဲမှာပါဒေါက်တာပို့ဝင်လေးလေးပြောပါအေးပို့ဝင်လေးရတော့ကျွန်တော်ကြားလောက်၂ဖွဲ့ပေါ့ရတကယ်တိုက်တဲ့အဖွဲ့နဲ့နော်တကယ်မတိုက်တဲ့အဖွဲ့ကြီးတယ်တကယ်တိုက်တဲ့အဖွဲ့သည်တကယ်တိုက်နေတယ်အဲ့ဒါကအစ်အမအမျိုးသားညီညွတ်ရေးဆိုတာအနေနဲ့ကျွန်တော်တို့ကနော်သတ်မှတ်ရမယ်တကယ်တိုက်တဲ့အဖွဲ့ကဒီလိုပဲဒိုင်းပေါ်မှာလက်ညိုရောင်းထောင်တဲ့အုပ်စုတော့ကျွန်တော်လိုက်မှာပြောပြီးတောင်နေကြီးလို့ပြောလိုက်တယ်တောင်နေကြီးကတောင်ပိုင်းပေါ့တောင်ပိုင်းမှာမဲဆောက်ကနေမဲဆောက်မှာနေပြီးလှုပ်ရှင်တာတွေလုပ်နေတဲ့လူတွေအမေရိကကနေပြီးတော့နော်ခွဲခေါက်နေတဲ့လူတွေဒီလိုလူတွေကတောင်နေကြီးပဲနော်သူတို့ဆယ်လီတွေဆဲလဲကျွန်တော်ကောင်းတယ်နော်ပိုဆဲလီပိုကြိုက်လေးပဲနော်အဲ့တော့သူတို့တောင်နေကြီးကတော့တောင်နေကြီးအနေနဲ့ကျွန်တော်သတ်မှတ်ရမယ်ဒီအမေရိကကနေပြီးဝန်ကြီးဌာနတွေအမျိုးမျိုးလှုပ်ပြီးပြည်သူငွေကို project အမျိုးမျိုးပြเนาะနန်းတိုင်းအောင်စစ်စင်ရေးပြန်လောအောင်စစ်စင်ရေးเนาะစံရေး project เนาะဒါခုနပြောလို့ဟာ dragon fly အမျိုးမျိုးသူတို့ဆယ်လီနဲ့ပေါင်းပြီးတော့ဒီပြည်သူ့ငွေကိုခွဲခေါက်နေတယ်ပြီးတော့ဘာမှမလုပ်တဲ့အုပ်စုကိုတော့ကျွန်တော်ကတောင်းနေကြီးလို့တတ်မှတ်ရမယ်။ရောက်လို့ NUG တွေတကယ်ပြည်သူတွေကနေပြီးတော့เนาะအတူတိုက်နေတဲ့အဖွဲ့ရှိတယ်။အဲ့ဒီအဖွဲ့ရဲ့တိုင်းသား ERO တွေရဲ့เนาะတကယ် local PDF တွေရဲ့စုပေါင်းပြီးတော့အမျိုးသားညီညွတ်ရေးအစိုးရကိုအစ်စ်ပြန်ဖွဲ့စင်တယ်ဗမာမြေပေါ်မှာရုံးကြိုက်တဲ့အစိုးရပဲဖြစ်ရမယ်အမေရိကကနေအုပ်ချုပ်တဲ့အစိုးရမဖြစ်ရဘူးဒါကြောင့်မလို့တော့ NUG လို့ဆိုတိုင်းဒေါက်တာဇော်ဝေဆုမျက်နှာလည်းမြင်စရာအကြောင်းမရှိဘူးเนาะဇင်မာအောင်မျက်နှာလည်းမြင်စရာအကြောင်းမရှိဘူးဒီတို့ဇွန်ဘီတွေမှာရှိတဲ့လက်သုံးယောက်ထောင်လည်းမြင်စရာအကြောင်းမရှိဘူး NUG သည်အမျိုးသားညီညွတ်ရေးအစိုးရသည်เนาะတိုင်းသားတွေရဲ့ Federal ကိုပါเนาะလေးစားတဲ့လူလူမျိုးပေါင်းစုံဘာသာပေါင်းစုံเนาะဒါအားလုံးရဲ့ harmony ဖြစ်မှုကိုမှအဓိကထားတဲ့အခွင့်အရေးဒီလိုအစိုးရသည်ကျွန်တော်တို့အစ်စ်ပြန်ဖွဲ့ဖို့လိုတယ်အဲ့ဒီခါမှာတော့တပ်ပါတီတပ်ပါတီလို့ပြောနေကြရเนาะတပ်ပါတီကဒေါက်တာကျော်နိုင်ထောင်တဲ့တပ်ပါတီကမဟုတ်ဘူးเนาะတပ်ပါတီဒီတပ်ပါတီထောင်လို့ဒီ NUG ကိုကလော်ထုတ်ပြီးတော့တခြားအခွင့်အရေးကိုလုံးဖို့လဲကျွန်တော်ပြောနေတာမဟုတ်ဘူးဒီ NUG ကိုအစ်စ်ပြန်ဖွဲ့ရမယ်တော်လိုင်းအစိုးရပီသားတဲ့အစိုးရဖွဲ့ရမယ်အဲ့လိုဖွဲ့တာဟာပြည်ပနေလက်သုံးချောင်းထောင်ပြီးခွဲခေါက်နေတဲ့လူတွေပါလို့မဖြစ်ဘူးဗမာနိုင်ငံတည်းမှာပဲဒီမြောက်ပိုင်းနယ်မြေမှာပြည်သူနဲ့သွေးသားတွေရပ်တည်နေတဲ့ NLD เนาะအဖွဲ့ဝင်တွေ NUG အဖွဲ့ဝင်တွေပူးပေါင်းပြီးတော့เนาะအားလုံးအကျုံးဝင်တဲ့ဒီအစိုးရကိုတော်လိုင်းအစိုးရခိုက်ခိုက်မာမာပြန်ဖွဲ့ပြီးကျွန်တော်တို့တော်လိုင်းကိုကယ်တင်ဖို့လိုတယ်เนาะတော်လိုင်းကယ်တင်နိုင်မှလားဗမာပြည်လွတ်မြောက်မှာဖြစ်တယ်ဒါကိုကျွန်တော်အမြင်လားဒါကြောင့်မို့ NUG ဆိုတိုင်းအမေရိကအုပ်စုကိုတော့ကျွန်တော်ကအမေရိကကမှရှိတဲ့အုပ်စုကိုကျွန်တော်က NUG လို့မသတ်မှတ်ဘူးသူတို့တောင်နေကြီးလိုပဲတော့ကျွန်တော်သတ်မှတ်တယ်ဟုတ်နော်တောင်ပိုင်းမှာရှိတဲ့နေကြီးပေါ့နော်အဲ့ဒါပဲကျွန်တော်သတ်မှတ်တယ်ဟုတ်ဒေါက်တာဒီဒေါက်တာရဲ့အမြင်ကိုလည်းကျွန်တော်လေးစားတယ်ကျွန်တော်ဘာဖြစ်လို့ကျွန်တော်ပြောလဲဆိုတော့ဒီအမြင်ကိုလေ I'm really do appreciate ပေါ့နော်ဒါကျွန်တော်ဘလို့ဖြစ်လို့အဲ့လိုမြင်လဲဆိုတော့ဒီမဲဆောက်တို့ဘာလို့အုပ်စုမှာရှိတဲ့သူတွေအဲ့လူငွေဘုံတဲ့ပြဿနာတွေလည်းကျွန်တော်သိတယ်။ဟောခုနလိုပေါ့နော်။အလူငွေပတ်စံနေနဲ့ဟိုပြည်ထစာမားတွေခေါ်ရတာတွေလည်းကျွန်တော်တို့မှာအချက်လက်တွေရှိတယ်။ဒါအဲ့လိုဒီအမတ်တွေရဲ့တုံးနေတဲ့ပြဿနာတွေကျွန်တော်မှာအချက်လက်ရှိတယ်။ဒါဓာတ်တွေကျွန်တော်ပြောလို့သူတို့လည်းမုန်းတာတွေရှိတယ်။ဒါပေမဲ့ anyway ကျွန်တော်တို့ကခုနလိုပေါ့အချက်လက်ရှိလို့လုပ်တယ်ပြဿနာမရှိဘူး။ဒါဆိုရင်ကျွန်တော်မှဒီမှာကျွန်တော်တွေးမိတာပေါ့နော်။လက်တွေကျွန်တော်တွေးမိတဲ့ question တစ်ခုထက်ရှိတာဒေါက်တာကိုအခုနဒေါက်တာပြောတဲ့NLD ရအမတ်တွေနောက်ဒီခုန PDF တွေစတဲ့အဖြစ် KIA နေတယ်ပေါ့နော်အပေါင်းပြီးတော့တိုက်နေတဲ့သူတွေရှိတယ်။ဒါပေမဲ့ KIA ကတော့သူ့ရဲ့မူဝါဒကျွန်တော်စိတ်ဝင်စားစရာမလိုဘူးဗမာမွတ်စလင်တယောက်အနေနဲ့။ဘာဖြစ်လို့လဲဆိုတော့ကချင်က
ကျွန်တော်ဘာမှလည်းပေါက်လဲရတယ်မပေါက်လဲရဘူးဟုတ်တယ်ဒါဟုတ်ရှိတရားပဲကချင်ကမနက်ဖြန်တိုင်းပြည်ကျင်လာတယ်ကျွန်တော်ဘာမှမစင်တယောက်အနေနဲ့ကျွန်တော်ကြိုးဆိုမယ်ဒါကျွန်တော်ဘာမှမစင်တယောက်အနေနဲ့ပေါ့နော်ဆိုတော့အဲ့ဒီမှာမိလာဇာတခုရှိတာကခုနပြောတဲ့အဲ့ဒီကချင်နယ်မြေမှာရှိပြီးတော့တိုက်ပြီးနေတယ်ကျွန်တော်တို့ NLD တို့ NUG တို့ပေါ့နော်ဒီဓာရီကိုကျွန်တော်ဗမာမွတ်စလင်လူငယ်တယောက်အနေနဲ့ကျွန်တော်လက်ခံလို့မရဘူးလို့ကျွန်တော်မြင်တယ်။ဘာဖြစ်လို့ဆိုတော့သူတို့ရဲ့မူဝါဒတွေကဘာတွေလဲ။ဒေါက်တာဘလို့မြင်လဲ။ဒေါက်တာလက်မခံတဲ့အုပ်စုကတက္ကနာပေါ့နော်။ဒေါက်တာခုနခွဲပြောတယ်။တောင်ပိုင်းနဲ့မြောက်ပိုင်းခွဲပြောတယ်။ဆိုတော့မြောက်ပိုင်းမှာဒေါက်တာလက်ခံတဲ့လူတွေပေါ်မှာမရှိလဲမရှိဘူးမသိလဲမသိဘူးပို့လို့ပြောလို့ရတော့ကျွန်တော်ကဒါတော့ကျွန်တော်ကြောင်ပိုက်ပြီးတော့မေးတာတော့မဟုတ်ဘူးเนาะ။မသိလဲမသိဘူးလို့ဒေါက်တာပြောခွင့်ရှိရကျွန်တော်စိတ်တော့မစိုးဘာကြောင့်ဆိုတော့ကျွန်တော်တို့အတွက်ကကျွန်တော်တို့အခြေအနေကတိုင်းပြည်မှာအများအားတော်လိုင်းရှိမှာတော်လိုင်းရှိနေမှာအမြင်မှန်ရနေမယ်ဒီမိုကရေစီရနေမယ်လူခွင့်ရနေမယ်အမေရိကမှာလည်းအခုအခြေအနေတော်လိုင်းနေတော့မယ်အများအား fight နေတော့မယ်ဒါပေမဲ့သူက standard ရှိရယ် graduated တွေဟိုလွတ်တော်တွေမှာ fight တယ်မင်းလည်း fight တယ်ငါလည်း fight တယ်သူလည်းလူလူတွေ fight တယ်ငါလည်းလူလူတွေ fight တယ်အပြင်ထွက်ရင်တကယ်ချင်းပဲ AC ပဲလက်မဖက်ပြီးပေါ့လွတ်တော်တွေမှာသာ fight တယ်အခုလည်းဒေါက်တာနဲ့ကျွန်တော်လည်းအဲ့လိုပဲနော်ကျွန်တော်ဒါကြောင့်ရိုးသားပြောတာကျွန်တော်ခုနကပြောတဲ့မြောက်ပိုင်းက LLD အမတ်တွေရောသူတို့ခု fight နေတဲ့ဟာတွေကိုကျွန်တော်ဗမာမွတ်စလင်လူငယ်တယောက်တွေနဲ့လက်ခံဖို့သူတို့ရဲ့မူဝါဒတွေကဘာတွေလဲဒီမွတ်စလင်တွေနဲ့ပတ်သက်တဲ့မူဝါဒတွေကဘလို့ရှိတယ်လဲရိုဟင်ဂျာတွေနဲ့ပတ်သက်တဲ့မူဝါဒကဘလို့ရှိတယ်လဲဘာကြောင့်လဲဆိုတော့ကျွန်တော်ဗမာပြည်ရဲ့တိုင်းပြည်ရဲ့နိုင်ငံရေးတော်လှန်ရေးကိုပြောမယ်ဆိုရင်လက်ခံတယ်ရှိလက်မခံတယ်ရှိအမေရိကန်အဓိကကြားတယ်ဟဲ့အဲ့ဆိုတော့ကျွန်တော်ဟုတ်ကဲ့တော့အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်အမြင်ရတော့ဒီမြောက်ပိုင်းမှာเนาะဒီ KIA နဲ့ပေါင်းပြီးတော့တိုက်ပွဲဝင်နေတဲ့ NUG တို့ NLD အမတ်တွေသူတို့ရဲ့เนาะမူဝါဒတော့ကျွန်တော်လည်းမသိဘူးညာเนาะဘာကြောင့်လဲဆိုတော့ဒါကတကယ်တိုက်တဲ့လူတွေကဒီလိုမူဝါဒကိုလိုင်းပေါ်မှာပြောဖို့တယ်တကယ်တမ်းမြေပေါ်မှာเนาะနေ့စဉ်နဲ့မြတ်တိုက်နေရတာเนาะအဲ့ဒါပေါ့တကယ်မြေเนาะအယူအဆကိုပဲပုံဝင်နေပေါ်ပြနိုင်တာတော့ခုနဆိုတောင်းနေကြီးပေါ့လေဒါပေမဲ့ကျွန်တော်အထင်ပေါ့လေဟိုက BBL ရှိတယ်ပေါ့เนาะဘူဆောင်ကရဲ့ BBL BBL ကိုလည်းဒီ NUG တွေကအများကြီးဖောင်းထုတ်ခဲ့ပါတယ်နော် BBL တွေကို KNU ကလည်းထောက်ခံတယ် KIA ကလည်းထောက်ခံတယ်ရခိုင်ကလည်းထောက်ခံတယ် AA ကလည်းထောက်ခံတယ်ဘာကြောင့်လဲဆိုတော့ BBL ရဲ့ stand က Federal ဝါဒကိုလက်ခံတဲ့အတွက်အဲ့တော့ကျွန်တော်စိတ်ထင်ပေါ့လေအတိအကျတော့ကျွန်မပြောနိုင်ဘူးပေါ့လေဟုတ်လားအဲ့တော့ဒီမြောက်ပိုင်းမှာတိုက်ပွဲဝင်နေတဲ့ဒီ NUG တို့ NLD တို့ကလည်း BBL တွေနဲ့နော်တူညီစွာပေါ့နော် BBL သဘောပေါ့လေဟုတ်လားထပ်တူတော့ကျွန်တော်မပြောနိုင်ဘူးပေါ့လေအဲ့လိုမျိုးရှိလိမ့်မယ်လို့တော့ကျွန်တော်ကထင်တယ်ပေါ့လေဒါကျွန်တော်အထင်ပေါ့နော်။ဘာကြောင့်လဲတော့ဒီဗမာလူမျိုးကြီးဟွာကဟိုအပြတ်ရှိနေတဲ့လူတွေကတော့ရှင်းရှင်းပြောရင်တော့ဒီတိုင်းသားဖွဲ့တွေကသိလက်ခံမှာတော့မဟုတ်ဘူးလေဟုတ်လားနော်။အဲ့တော့ဘာဖြစ်ဖြစ်ပေါ့လေဒီလိုမြောက်ပိုင်းနယ်မြေမှာတကယ်တမ်းမြေပြင်မှာတိုက်ပွဲဝင်နေတဲ့နော်ဒီ NUG NLD အမတ်တွေက BPL လို့အဲ့လိုမျိုးပေါ့နော်ဒါ Federal ဟွာတော့ကိုနော်လက်ခံလိမ့်မယ်လို့ဒါကျွန်တော်ယူဆပါလေဒါကျွန်တော်အယူဆပါလေဟုတ်ပြီ။အဲ့ဆိုရင်အခုကျွန်တော်အမြင်နဲ့ကျွန်တော်ရဲ့မိကုန်းနေတဲ့ပြီးဆုံးသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီပေါ်မှာဒါကျွန်တော်ဆရာကိုမေးပြီးသွားပြီ။ဒါကြောင့်ဆိုကျွန်တော်တို့ကအပြားနောက်လဲဆက်ပြောဖို့ရှိတယ်ဒေါက်တာနဲ့ကျွန်တော်နဲ့။ဒါကျွန်တော်အခုကတည်းကဟိုမယိုးမသိပြောတာတော့မဟုတ်ဘူးနော်။ပြောကြရှိတော့ကျွန်တော်ပြောမယ်မေးကြရှိတော့ကျွန်တော်မေးမယ်။ဒေါက်တာကျွန်တော်တို့ကအပြင်မှာ personality အခုနကကျွန်တော်ပြော personality personality ဒေါက်တာကျွန်တော်ကြိုက်တာပြောခွင့်ရှိတယ် personality ကျွန်တော်လည်းတော့ကြိုက်တာပြောခွင့်ရှိတယ်။နိုင်ငံရေးပြောမယ်ဆိုရင်ကျွန်တော်တို့ကကျွန်တော်ကြိုက်တာပြောခွင့်မရှိတဲ့တော့ကြောင့်မလို့အကျွန်တော်ကခုနအများပြည်သူနဲ့ပတ်သက်တဲ့နိုင်ငံရေးနဲ့ပတ်သက်တဲ့ question တွေကျွန်တော်ဒေါက်တာမေးပြီးသွားပြီဆိုတော့အတွက်ကြောင့်မှာဒေါက်တာကျွန်တော်ကိုဒီပုံမှာဘာတွေများဆက်ပြီးတော့ question တွေမေးကြရှိလဲကျွန်တော်ဗမာမွတ်စလင်လူငယ်တယောက်ကိုကျွန်တော်တော့ကျွန်တော် generation မှာရိုဟင်ဂျာပါရင်လည်းပါမယ်ဘာကြောင့်လဲဆိုတော့ဗမာပြည်မှာအစ္စလာမ်ဘာသာဝင်အများစုကကျွန်တော်တုံ့တက်တဲ့ကရိုဟင်ဂျာတွေးမကင်းကြဘူးတရားမှာ90မကင်းကြဘူးဒါကိုဗမာစစ်တပ်ကလည်းတီးလို့ဗမာစိုးရွားလည်းတီးလို့ကျွန်တော်ဗမာပြည်မှာရှိတဲ့အစ္စလာမ်ဘာသာဝင်အားလုံးကိုသူကမပုတ်နေမှာဘင်္ဂါလီကြီးပဲလုံးနေတယ်ကွာဆိုတော့တေချာဆိုတာကဘင်္ဂါလီဆိုတဲ့ကောင်ရိုဟင်ဂျာပဲ။အော်ဒေါက်တာအနေနဲ့ကျွန်တော်ဗာမြမေးစရာရှိ။ဟုတ်ကဲ့။ကျွန်တော်တစ်ချက်ပဲမေးပေါ့လေ။ဟုတ်။အခုလို့နော်ဒီစစ်တပ်နဲ့ဆွေးနွေးမယ်လို့အခြေခံမူ၅ချက်ချလိုက်တဲ့အပေါ်မှာနော်ခင်ဗျားတို့ဟိုဗမာမွတ်စလင်ပေါ့လေဗမာမွတ်စလင်အပါဝင်ရိုဟင်ဂျာပဲဆိုပါဆိုဗျာဟာလားရိုဟင်ဂျာတွေဗမာမွတ်စလင်တွေကခင်ဗျားတို့အမြင်ဘယ်လိုရှိနိုင်တယ်လဲ။တစ်တစ်ချက်ရိုဟင်ဂျာအမြင်ဘယ်လိုရှိလဲတော့ကျွန်တော်မပြောပြရစီနဲ့။ဘာကြောင့်လဲဆိုတော့ရိုဟင်ဂျာအရေးအမိခံပြီးရိုဟင်ဂျာတီဗစ်လောက်စာသူအများလောက်တဲ့သူအများစုကလောက်စာတွေအများတယ်ဟုတ်ကဲ့ ICC က
စကပိုင်းမနေ့ပိုင်းအတွင်းမှာ ICC အရေးကိုလှုပ်ရှားနေတဲ့ဗမာမွတ်စလင်တွေလှုပ်ရှားပြီးတော့စာထွက်တော့မဲ့အချိန်မှာဒီရိုဟင်ဂျာ activist ဆိုသူတွေကမသိဘူး ICC မဖြစ်နိုင်ဘူးလို့ပြောနေစကပိုင်းမနေ့ပိုင်းမှာ ICC ကစာထွက်လာဒီကောင်တွေမဆက်တက်လို့ဒီကောင်တွေကရိုဟင်ဂျာကိုကိုစားပြုတယ်ပါညာပြောတော့ဒါတော့ကျွန်တော်တို့မသိဒါပေမဲ့သူတို့နဲ့ရိုဟင်ဂျာကိုစားနေသူတို့လူမျိုးနဲ့သူတို့ကိစ္စတွေပေါ့နော်ဒါပေမဲ့ကျွန်တော်ဗမာမွတ်စလင်ဆိုတော့ကျွန်တော်ဗမာမွတ်စလင်အမည်ကိုကျွန်တော်ပြောမယ်ကျွန်တော်ဘဝမစလင်လူငယ်တယောက်ဆိုတော့ကျွန်တော်ဘဝမစလင်လို့ပြောရင်ကျွန်တော်ဘဝမစလင်မဟုတ်ဘူးလို့ဘယ်သူမှလည်းညှို့ထူလို့တော့မရဘူးအဲ့တော့အဲ့ကြောင့်မလို့ကျွန်တော်ဘဝမစလင်လူငယ်တယောက်ရဲ့အမြင်နဲ့စီဗီလီယန်ပြည်သူတယောက်အနေနဲ့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်တော့ဒါပြည်သူပေါ်မှာကျေးဇူးကံဟုတ်တယ်ဘာကြောင့်လဲဆိုတော့ LLD ကသူ့ကိုသူတည်ရ2015မှာပြည်သူအားလုံးကအစုအပြုံလိုက် LLD ကိုမဲပေးခဲ့တဲ့LLD ပါတီအစိုးရဖြစ်ရေးကိုလုပ်ပြီးခဲ့တယ်ဆိုတာကဒါကတော့လုံးဝငင်းလို့မရဘူးကျွန်တော်ကိုယ်တိုင်ထောက်ခံခဲ့ဟုတ်ကဲ့ကျွန်တော်တို့က2015မှာစထောက်ခံတာမဟုတ်ကျွန်တော်လူမမယ်ဘဝတည်းကျွန်တော် LLD ကိုထောက်ခံခဲ့တာဒေါန်ဆန်းစုကြည်ဟုတ်ကဲ့ထောင်ထဲမှာရှိကြတယ်ဟိုကဒေါန်ဆန်းစုကြည်ထောင်ထဲထွက်လာတယ်ဒေါန်ဆန်းစုကြည်နဲ့ကျွန်တော်နှစ်ခါတိကျွန်တော်ကြုံမှုတယ်60ကျော်မှတစ်ခါကြုံမှုတယ်ဟာလားဟိုရာမှာနောက်ထွက်လာပြီးတော့နောက်ပါမှကျွန်တော်ထပ်ပြီးတော့ကြုံတာတွေရှိတယ်ကျွန်တော်ထိုင်းမှာကျွန်တော်တို့ဒေါန်ဆန်းစုကြည်နဲ့တွေ့တာတွေရှိတယ်ဆိုတော့ကျွန်တော်တို့ဒေါန်ဆန်းစုကြည်ကိုလုံးဝထောက်ခံခဲ့တယ်။ဒါပေမဲ့ဒေါန်ဆန်းစုကြည်ပါတီအနိုင်ရလာပြီးတဲ့နောက်ပိုင်းမှာဒီမွတ်စလင်ကျင်းစင်ရေးကိုလုပ်ပြီးတော့ဒီစစ်တပ်ကတိဆောက်တဲ့ institution အတိုင်းကိုသူကရှောက်သွားတဲ့အခါမှာကျွန်တော်တို့က LLD ပါတီကိုဘယ်လိုမှကျွန်တော်လက်ခံလို့မရဘူး။ငါးနှစ်တိတိသူကတက်တည်ပြခဲ့တယ်။ဘယ်လိုတက်တည်ပြခဲ့လဲဆိုတော့လွတ်တော်3ရက်လုံးမှာမွတ်စလင်ကျင်းစင်ရေးလုံးဝလုပ်ခဲ့တဲ့တစ်ချက်။အဲ့ငါးနှစ်အမေနေမကောင်းလို့နိုင်ငံသားအားနဲ့အမေတွေမကောင်းလို့လာတဲ့အမျိုးသမီးက9နှစ်အစွာလုပ်ပြီးကဘာချမ်းသာဆုံးဆင်းရဲကိုရောက်သွားတယ်ဒီကိစ္စကကျွန်တော်လူငယ်တယောက်တည်းနဲ့ကျွန်တော်တော်တော်စဉ်းစားတယ်ဒေါက်တာဒီနေ့ဩစတြေးလျမှာနေတာဘယ်နည်းရှိပြီဒေါက်တာကဘာချမ်းသာဆုံးဆင်းရဲဒေါက်တာမရောက်ဘူးကျွန်တော်တွေးမိတယ်ကျွန်တော်လူငယ်တယောက်တည်းနဲ့ဒေါက်တာမွေးရေးဆေးဝါးလက်နက်မောက်ကိုစိုက်တာအကုန်လုပ်ခွင့်ရှိတယ်ဒါပေမဲ့ဒေါက်တာမလုပ်ဘူးအကုန်လုပ်ခွင့်ရှိတယ်မိမိသဘောပါလုပ်လို့ရထောင်ထဲရောက်မှမှာဒါတက္ကနာကအဲ့ဒါ second ကိစ္စဒါပေမဲ့ဒေါက်တာမလုပ်ခဲ့ဘူးဒါပေမဲ့အမေနေမကောင်းလို့ဗမာပြည်ကိုလာတဲ့အမျိုးသမီးတယောက်က9နှစ်အစွာလုပ်ပြီးတော့ကဘာအချမ်းဆုံးဆင်းနေရောက်သွားတယ်အဲ့ဒီကဘာအချမ်းဆုံးဆင်းရောက်သွားတဲ့အမျိုးသမီးအတွက်နဲ့နိုင်ငံတကာမှာအမေစုကြမ်းမာပါစေအမေစုချမ်းသာပါစေဆိုပြီးတော့တွေးကြော်နေတဲ့အတန်ကလည်းကျွန်တော်နားမလည်ဘူးဆိုတော့ခြုံပြီးတော့ပြောရမယ်ဆိုရင်9နှစ်အစွာလုပ်ခဲ့တဲ့မွတ်စလင်ကျင်းစင်ရေးကိုလုပ်ခဲ့တဲ့ထပ်ပြီးတော့ဘာပြောလဲဆိုတော့အမေစုမှပါဝါရှိလို့လားအမေစုမှအာဏာရှိလို့လားအမေစုမှလောက်ပိုင်ခွင့်ရှိလို့လားလောက်ပိုင်ခွင့်မရှိတဲ့နေရာမှာ6လနေတယ်လောက်ပိုင်ခွင့်မရှိထွက်လာရမှာတနစ်နေတယ်လောက်ပိုင်ခွင့်မရှိထွက်လာရမှာနနစ်နေတယ်လောက်ပိုင်ခွင့်မရှိထွက်လာရမှာအဲ့လိုအဲ့လိုနဲ့9နှစ်တိတိနေပြီးတော့အဲ့ဒီ9နှစ်တိတိလုံးမှာအစ္စလာမ်ဘာသာဝင်တွေကိုပဲတီးတန်းတတ်ဖြတ်ခဲ့ပြီးတော့ပလီတွေကျောင်းတွေကိုအစ္စလာမ်နဲ့ပတ်သက်တဲ့မွတ်စလင်နဲ့ပတ်သက်တဲ့အရာတွေကိုဖျက်ဆီးခဲ့ပြီးတဲ့အပြင်ကိုထပ်ပြီးတော့9နှစ်ရွေးကောက်ပွဲမှာထပ်ပြီးတော့မလုပ်လဲဆိုတော့အခုဒီနောက်ဆုံးရွေးကောက်ပွဲမှာထပ်ပြီးတော့မလုပ်လဲဆိုတော့အစ္စလာမ်ဘာသာဝင်တွေ၃ခေါက်ချိုးပေးတာတယ်အဲ့ဒီ၃ခေါက်ချိုးမှာမဲရွေးခန့်ခွင့်မပေးဘူးအမတ်ဖြစ်ခွင့်မပေးဘူးဆိုကြပါစို့တူကဒီအုပ်စုကိုဘင်္ဂါလီလို့တတ်မှတ်ရင်ဒီမိုကရေစီတကယ်တော့ရင်ဒေါက်ဆာစစ်ကြီးက icon of democracy လေဒီမိုကရေစီကိုတကယ်တော့ရင်သူတို့ရဲ့ရိုးရာရင်ကျေးမှုသူတို့ရဲ့ဘာသာစကားသူတို့ရဲ့လွတ်လပ်ပိုင်ခွင့်သူတို့ရဲ့နိုင်ငံရေးခွင့်ရနိုင်ငံသားပြောက်ကိုပေးရသူတို့တော့ပြောရေးဆိုခွင့်ရှိတဲ့လွတ်တော်အမတ်ကိုပေးရအဲ့ဒီလွတ်တော်အမတ်တွေကိုမပေးဘဲနဲ့အဲ့ဒီသုံးခေါက်ချိုးသမားတွေကိုလွတ်တော်အမတ်မပေးဘဲနဲ့သုံးခေါက်ချိုးတွေကိုပဲသူကမဲထပ်ထည့်ခိုင်းဒါနောက်ဆုံးမှဖြစ်ခဲ့တဲ့အရာတွေဆိုတော့ဒီအမြင်မှာကိုကျွန်တော်ပြန်ပြောမယ်ဆိုလို့ရှိရင်တော့ဟို BIN ရဲ့နေစပြီးတော့ပြောရမလို့ဖြစ်နေပြီအဲ့တော့ BIN ရဲ့စတီဆောက်ကြတဲ့ကမဟုတ်ခဲ့သလို NLD စပြီးတော့တည်ချကြတဲ့ကမဖြစ်ခဲ့တဲ့အတွက်ကြောင့်မလို့နောင်လဲဘာမှဖြစ်လာစရာအကြောင်းမရှိသလိုအခု CRPH sorry excuse me CRPH and UG ဘာညာစပြီးတော့လာကြတဲ့ကအခုကစပြီဒေါက်တာတိလာမတိလာတော့မသိဘူးဒါတော့ကျွန်တော်ပြောမယ်အန် UG ရဲ့အကြံပေးရိုဟင်ဂျာဆိုတဲ့ကောင်ကိုကျွန်တော်တို့ကမထောက်ခံလို့အဲ့ဒီရိုဟင်ဂျာဆိုတဲ့ကောင်ကဟိုဟို avian တိုက်တယ်အဲ့တိတော့မသိဘူးကကျွန်တော်တို့စစရင်တော့ဒေါက်တာဇာနီယိုကလည်းဖြစ်ပြီဆိုကျွန်တော်တို့ဟုတ်ပြီပေါ့လေဒီတော့သူတို့ကသူတို့ပဲဒီ NU NLD ကပဲလက်မခံလို့ဒေါက်တာဇာနီဆိုတာတက်လာပြီးတော့ပြုတ်သွားတယ်ကြားလားအဲ့ဒါတော့ကျွန်တော်ဒေါက်တာဆက်ဆိုင်ရင်တော့ကျွန်တော်အခု NUG ရဲ့လူခွင့်ရေး administration လူခွင့်ရေးဝန်ကြီး
လူခွင့်ဝန်ကြီးရဲ့အကြံပေးအရက်ဝက်ကြက်ဖန်အစင်းပေါ့ကျွန်တော်တို့အစ္စလာမ်ဘာသာဝင်တွေပြောရတာကျွန်တော်ဗမာမွတ်စလင်လူငယ်တောင်ကျွန်တော်တို့လိုပဲတတ်မှတ်တယ်ဟိုအန်ယူဂျီရဲ့အန်အဒီတော့မွတ်စလင်လက်မခံတာတရားဝင်အစိုးရ9နှစ်လောက်တဲ့အချိန်မှာတော့မှမွတ်စလင်ကိုလက်မခံတာအခုပြည်ပပြည်ပအစိုးရဖြစ်မှပဲပေါ့ကောအရက်ဝက်ကြက်ဖန်အစင်းရှိတဲ့အောင်ကျော်မိုးဆိုတဲ့ကောက်တကောက်ကိုဖမ်းပြီးတော့အန်ယူဂျီရဲ့အကြံပေးဆိုပြီးတော့ခန့်လိုက်တယ်အဲ့ဒီအန်ယူဂျီရဲ့အကြံပေးအရက်ဝက်ကြက်ဖန်အစင်းရှိတဲ့ကောက်အန်ယူဂျီတော့ပိတ်ရွက်ပေါ်ရေးဘယ်ကောင်မှတိမမပြုကျွန်တော်တို့အမေရိကန်ဆိုတော့ NUG ကိုအကြံဉာဏ်ပေးတဲ့ NLD ကိုအကြံဉာဏ်ပေးတဲ့အချိန်မှောင်းရှိမနိုင်ဘူး။သူတို့ကအမေရိကန်ဇာတ်ကြီးအကြံဉာဏ်တော့မလိုချင်ဘူး။သူက budget ပဲလိုချင်တာ။အလူငွေပဲလိုချင်တာ။အဲ့ဒါပြဿနာပေါ့ဗျာ။ advantage advantage ကိုလိုချင်တာသူတို့ကသူရဲ့ opportunity ကိုပဲလိုချင်တာ။သူတို့ကအမေရိကန်ထောက်ခံချက်လိုချင်တယ်၊ကမ္ဘာထောက်ခံချက်လိုချင်တယ်နော်။ကမ္ဘာစံချိန်ဒီမိုကရေစီစံချိန်ကိုသူတို့မလုပ်ဘူး။အဓိကကမ္ဘာဒီဘမဟာဒီမိုကရေစီဖြစ်ရမယ်။လိုချင်တာတော့အလူငွေကမ္ဘာအလူငွေလိုချင်တာ။ဖြစ်ချင်တာဗမာလူဗမာဒီမိုကရေစီဟုတ်တယ်ဒီပုံစံမရဘူးလေဗမာအဲ့ဗမာလက်ခံတဲ့ဒီမိုကရေစီတိဆောက်တဲ့နေရာမှာမပြောနဲ့ဗမာနီဗမာဟန်တိဆောက်တဲ့လူအဖွဲ့အစည်းအားလုံးမှာမွတ်စလင်တွေကိုအရက်ဝက်ကြက်ဖန်ဆင်းကိုထားတာဟိုကရင်တွေကိုကြောက်တိုက်ချင်တိုက်ပြတယ်မတိုက်ချင်မတိုက်ဘူးဖြစ်လာလို့ရှိရင်ကားပါမစ်ပေးပြီးတော့နေမျောထားလိုက်တယ်စတရားဖြစ်ဟုတ်တယ်နော်ဘာကြောင့်လဲဆိုတော့လူတွေကိုအေးဆိုတော့ဒါမျိုးတွေကိုလောက်တော့ဒါမျိုးတွေကိုကျွန်တော်ပြောတော့ NUG မှာရှိတယ်ခုနကပြောတဲ့ဟို LGBT ပေါ့ဘယ်လဲအောင်မျိုးမင်းကတော့သူ့ကိုသူချင်ကြတယ် LGBT ဆိုပြီးတော့အဲ့ဒီ LGBT အောင်မျိုးမင်းလူခွင့် Administration ရဲ့အကြံပေးဟိုအောင်ကျော်မိုးဆိုတဲ့ကောင်ကသူကကျွန်တော်ဓာတ်ပုံတဲ့ကွာသူက FBI ကိုတိုင်တာ FBI ကျွန်တော်အစ်ကြီးရောက်လာတယ်ဆိုတော့ FBI ကိုကျွန်တော်အဲ့ကိစ္စကိုကျွန်တော်နှခါရှင်းပြလိုက်တာ FBI လောကပြောက်သွားတယ်ကျွန်တော်ဖုန်းခေါ်တော့မလာတော့မဟုတ်လားအာနီလာကအန်ယူဂျီကောက်ဘာပြောနေ CRPH ကဘာပြောနေဒီမှာငါ့မှာချက်လိုက်ညို့ငါပေးကြရှင်သူမလာတော့အဲ့အဲ့ဒါကျွန်တော်အမြင်တစ်ချက်ပြောမယ်ဗျဘာကြောင့်လဲဆိုတော့ဟိုမတတ်တဲ့လူတွေမသိတဲ့လူတွေနော်လက်ညိုးတောင်ကောင်းချင်းတဲ့လူတွေပဲလိုချင်တာအဓိကပဲတတ်တဲ့လူပညာရှင်ကိုလက်မခံတာအဓိကပဲဘလောက်ပဲဒီမိုကရေစီပဲဆိုလို့နော်တကယ်တကယ်ကိုလူခွေးနားလေတဲ့ဥပဒေပညာနားလေတဲ့တတ်တဲ့ပညာရှင်တွေကိုလက်မခံအောင်လေဘာကြောင့်သူတို့ပြောတာဩစာကြိုက်အောင်အဲ့တော့မတတ်တဲ့လူတွေမသိတဲ့လူတွေဒီလိုလူတွေခေါ်ပြီးเนาะဟိုပြောတိုင်းထောက်ခံမယ်ဆိုတာပြောဥပမာပြင်ရလိုင်းပေါ်မှာဆယ်လီလုံနေတာ၄ပေါ့เนาะတော်တော်များများကအစဲကောင်းရင်ဆယ်လီဒါလိုပဲဒီ NUG မှာလည်းပဲအဲ့သဘောပဲเนาะသူတို့မျက်စိမိတ်ထောက်ခံတဲ့လူတွေเนาะဘလောက်နိုင်ငံရေးအတွေ့အကြုံရှိတာမရှိတာ၄เนาะအတွေ့အခေါ်ကောင်းတာမကောင်းတာ၄မလို့ချင်းဦးသူတို့ပြောတာကဟုတ်ကောအောင်ကျော်မောကအဲ့ဒါဒီမှာဟုတ်ကောအောင်ကျော်မောကဟုတ်ကောအောင်ကျော်မောက NUG မှာသူကအကြံမပေးငယ်တယ်ကသူဘဝတက်တာတခြားလောက်ကသူက NGO proposal စာပြီးတော့သူသွားနေတာသူနိုင်ငံတကာဟိုနိုင်ငံသွားလိုက်ဒီနိုင်ငံသွားလိုက်ဟိုမဲဆောက်မှနေလိုက်ဘန်ကောက်မှနေလိုက်သူဘဝသူသူตายရနေတာသူကသူလည်းတို့ကြားလည်းဘူးဘာမပြောဘူးဟုတ်တယ်သူဘဝသူသူအေးစစ်ตายရနေတာအဲ့ဒါကိုအဲဒီရိုဟင်ဂျာအရေးကြီးပေါ်ပြီးတော့နောက်ပိုင်းမှာနှစ်နှစ်ဆရာနာတိမ်ပြီးနှစ်နှစ်လောက်ပူဝန်းကျင်လောက်မှာဟိုမှာဟိုရိုဟင်ဂျာတယောက်လူတယ်ဆိုပြီးတော့ပထမကယူတတာပြောလို့ရှိရင်ရိုဟင်ဂျာအရေးလောက်ရှာတဲ့နာမည်ကြီးနေတဲ့လူမယောက်ကျွန်တော်နာမည်မပေါ်ပြရဘူးဒီထဲမှာအဲ့ဒီနှစ်ယောက်ကို NUG ကသူကဝန်ကြီးပေးမယ်ပြောတယ်အဲ့ဒီအမျိုးသမီးနဲ့အမျိုးသားကလည်းဝန်ကြီးလုံးမယ်ပြောတယ်အင်္ဂလန်တယောက်ရဲ့အမေရိကတယောက်ရဲ့အမျိုးသမီးကအမျိုးသမီးကတော့ပမာပြဒါပေမဲ့သူကတော့အမေရိကမှာလက်ရှိနေဆိုတော့သူကလည်းဟို administration ဆိုတော့လုပ်မယ်ဒါပေမဲ့ကျွန်တော်ကနားလေတယ်ဟိုရိုဟင်ဂျာတွေကိုတသက်လုံးကပါလာဟိုခလေးမွေးလို့မရဘူးဒီကရက်ကွက်ကမိန်းမကဟိုဘက်ရက်ကွက်ကယောက်ျားကိုယူလို့မရဘူးအဲ့လိုမျိုးတွေပေါ့နော်အကန့်တန့်နဲ့အချုပ်ချယ်နဲ့ကြီးပြလာတဲ့အဲ့လိုအဲ့မှာကျွန်တော်တို့ကစာအုပ်စာပေတွေဖတ်ရတဲ့ခါကျတော့ရိုဟင်ဂျာတွေဖြစ်တည်မှုကိုကျွန်တော်တို့ကနားလေတယ်အခက်ခဲတွေသိနေတယ်ဆိုတော့အဲ့လိုအခက်ခဲနဲ့ကြီးပြလာတော့ရုတ်တရက်ဝန်ကြီးနေရာကိုမန်းရလာတဲ့ခါမှာဟုတ်သည်ရှိမဟုတ်သည်ရှိအွန်လိုင်းမှာပေါ့ဗျာနာမည်လေးတော့ဖြစ်ဝန်ကြီးချုပ်ဘဒူပေါ့နော်ဝန်ကြီးဘဒူဆိုတဲ့နာမည်လေးရဖို့အတွက်သူကမက်မော်ရာကိုကျွန်တော်ပြစ်မပြောဘူးအဲ့အဲ့ဒီလိုမျိုးယူမယ့်နေရာမှာသူကNUG ကနေပြီးတော့ NLD ကမထောက်ခံလို့ဆိုပြီးတော့အာသူတို့ဝန်ကြီးညမပေးတော့မင်းတို့ရိုဟင်ဂျာတို့ဝန်ကြီးညတော့မပေးအကြံပေးနေရတော့ရမယ်ဆိုတော့အဲ့ဒါဟိုနှစ်ယောက်ကခုနကပြောတဲ့နှစ်ယောက်ကအကြံပေးနေရတော့ငါတို့မလုပ်တော့ဘူးဆိုတော့ဒါပေမဲ့အဲ့ဒီအမျိုးသမီးလည်းအဲ့ဒီအမျိုးသားသူကတောက်တနေရမှာရှိတဲ့ကဘာကြီးမှာရိုဟင်ဂျာရင်းနဲ့ပတ်သက်သူတို့ကယူတုံးနေတယ်နာမည်တွေတုံးနေတဲ့ခါကျတော့သူတို့လည်းသူတို့ကိုသူတို့သိတယ်အာငါတို့ကမနေတော့ဘူးဆိုတော့အဲ့မှာအောက်ကျော်မိုးကဒိုင်မီပြစ်ထူတာကောသူကသူ NGO မှာနေနေတာပြဿနာသူကသူ UN တို့ဟိုဟိုဗါရဲအာစီရောဗါရော OPE ရောဗါရောတော်တော်အဲ့မှာ run နေတာဖိတာမော်တာထိုင်းနေမှာနေဆက်နေမှာအရင်ကအလုပ်ဖြစ်နေတာအဲ့အဲ့ဒါကိုကဒိုင်ပြစ်ထိုးပြီးတော့နေအဲ့ဒီမှာ NUG ထီလို့မရတော့ပြဿနာ
ဆိုလိုတာကဘာလို့ဆိုတော့ဒီကောက်ကိုတုံးတာအဲ့မှာမတွေ့ဘူးလားလွတ်တော်အမတ်ဒီနဲ့ပြေးပြေးလွတ်တော်အမတ်ကိုယ်တိုင်ကသူ့ကိုပြောတာကျွန်တော်ပြောတဲ့စကားပေါ့လွတ်တော်အမတ်ကိုယ်တိုင်ကပြောတာမေးရောဟင်ကြတယောက်နေတဲ့ငေါ့လာတွေ့တာကျွန်တော်ကအချက်လက်ရှိတယ်သူ့လွတ်တော်အမတ်ကိုယ်တိုင် Facebook မှာ Twitter မှာတင်တာလေရောဟင်ကြတယောက်နေတဲ့တွေ့ရယ် okay လက်ခံတယ်သူကလူကြီးကတော့လူကြီးစကားပြောတာပေါ့ဒါပေမဲ့မင်းက NUG ကိုစားဘာညာငါတော့အတိမမပြုနိုင်ဘူးလက်မခံနိုင်ဘူးဘာကြောင့်လဲဆိုတော့ even NUG ရဲ့ရိုဟင်ဂျာဘုံမှာထားတဲ့မူဝါဒမွတ်စလင်ဘုံမှာထားတဲ့မူဝါဒအချက်လက်ဘာညာမရှိတဲ့ခါကျတော့ငါတို့ကတော့မင်းကိုမင်းငါ့ကိုပုတ်ခွေရလက်တွေ့ရအတွက် congratulation မင်းငါရဲ့ invite ကိုမင်းလက်ခံပေးတယ်မင်းငါရဲ့ဖိတ်ခေါ်မှုကိုတွေ့ပြီးဘာညာဒါမျိုးတွေကတော့ဒါလူကြီးကပြောနေကြစကားပဲဒေါက်တာကျွန်တော်ဘာလို့ပဲနိုင်ငံရေးကမုန်းနေပြီဒေါက်တာကြီးကျွန်တော်သွားတော့ဒေါက်တာကျွန်တော်တော့ခေတ္တခဏတော့ကျွန်တော်စိတ်တကြအခုခွင့်ပြုမှာပဲဒါအဲ့ခါမှာပဲဒါဒေါက်တာရဲ့ value ဒေါက်တာပြတာကျွန်တော် value မဟုတ်တာဒေါက်တာရဲ့ value ဖြစ်သွားပြီဒေါက်တာကြီးကျွန်တော်လာတာလေဟုတ်တယ်ဆိုတော့ American အမတ်ကတော့သူ့ value ကိုသူပြတာလူတယောက်ငါးစီလာတယ်လူတယောက်ငါ့ကိုသူ့ဆုံးတယ်ဒါတတာပဲဒါရိုးရှင်းတယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အရက်ဝက်ဂျပန်ဆင်းကိုငါဘာမှပြောပြအကြောင်းမရှိဘူးအရက်ဝက်ဂျပန်တော့ပေးထားတဲ့ကောက်နေရိုးတယ်မင်းတို့ NUG ကိုငါလည်းဘာမှပေးစရာမရှိဘူးလို့သူပြောလိုက်တာပဲဆိုတော့ကျွန်တော်ရဲ့အမြင်ကတော့ပြောရမယ်ဆိုလို့ရှိရင်တော့ရိုးတတာပြောမယ်ဆိုလို့ရှိရင်တော့ဒီ NUG ရော CRPH ရော NLD ရောကျွန်တော်တို့ကလူရတော့မသွင်းဘူးကျွန်တော်ဘာမှမစင်လူငယ်တောင်းနေတယ်ပြီးကျွန်တော်ကလည်းဒါ Freedom of Burma ရဲ့ဟို Chairman တယောက်အနေနဲ့ကျွန်တော်ကအမေရိကန်လွတ်တော်အမတ်တွေနဲ့ကျွန်တော်အများနဲ့စကားပြောခွင့်ရှိတယ်စကားပြောနေတယ်အောက်ဟို State Department နဲ့လည်းကျွန်တော်စကားပြောနေတယ်လူခွင့်အဖွဲ့နဲ့လည်းကျွန်တော်စကားပြောနေတယ်ဟုတ်ဟိုကျွန်တော်တို့ဒီ ICJ နဲ့ပတ်သက်ပြီးတော့လှုပ်ဆောင်ပေးနေတယ်ကျွန်တော် Law Firm ဒီ Washington DC မှာရှိတဲ့ Decision အဖွဲ့နဲ့ကျွန်တော်စကားပြောနေတယ်ကျွန်တော်တို့ ICC အရေးလုပ်ပြနေတဲ့ရှင်းနေတဲ့အဖွဲ့တွေနဲ့ကျွန်တော်စကားပြောနေတယ်ဒီရှင်းနေတွေကို policy maker ချပေးနေတဲ့ပုဂ္ဂိုလ်တွေပညာရှင်တွေလည်းကျွန်တော်မကြာခဏကျွန်တော် online meeting လူကိုယ်တိုင်တွေ့ပြီးတော့လည်းစကားပြောနေတဲ့အခါမှာကျွန်တော်ဘာကိုချပြလဲဆိုတော့ငါတို့ဗမာမွတ်စလင်တွေရိုဟင်ဂျာတွေကလွန်ခဲ့တဲ့နှစ်ပေါင်း40လောက်ကတည်းကလူမျိုးတို့တတ်ဖြတ်ခြင်းခံနေရတဲ့အတွက်ငါတို့ကသူတို့မရှုံးဘူးကျွန်တော်တို့ကတော့ယူတာပြတ်ကျွန်တော်ဘယ်ဗမာအောင်မှမယူဘူးပုဂ္ဂိုလ်ရေးအရရှုံးတယ်နောက်ဆုံးကျွန်တော်ဘယ်လောက်ထိလူငယ်တယောက်နေနဲ့ကျွန်တော် bias လို့ပဲပြောကျွန်တော်ဘယ်လောက်ယိုရှာသွားလဲမေးရဲ့ဟိုဗမာတယောက်အိမ်မှာရေတတော့မယ်ဆိုကျွန်တော်မတော့တော့မတော့ဘဲနဲ့အသက်ရှင်လို့ရမယ်လို့ကျွန်တော်ထင်ကျွန်တော်အဲ့ဒီရေမတော့တော့ဘဲကျွန်တော်နေလိုက်ဒီဗမာအိမ်မှာကျွန်တော်မတော့တော့ဗမာဘောရဘာသာအိမ်မှာကျွန်တော်မတော့တော့ကြီးဆိုတော့အဲ့လောက်ထိကျွန်တော်ရေယိုရှာမုန်းတီးပြီးတော့အဲ့လိုခံစားချက်တွေကျွန်တော်ဖြစ်လာပြီဒါတော့ကျွန်တော်ဒါအရှိတရားကိုကျွန်တော်ပြောရတော့ဒီတွင်ထဲမှာရှိတဲ့လူတွေကဒါကိုသိချင်မှသိမယ်ပြောချင်တာကကျွန်တော်တို့မှယူသားတဲ့ဘာဗုဒ္ဓဘာသာတွေရှိဒါပေမဲ့အဲ့ဒီယူသားတဲ့ဘာဗုဒ္ဓဘာသာတွေကို brain wash လုပ်တာကဘာလဲဆိုတော့မခံနိုင်ဘူးသူတို့ကတစ်ဖက်ကစစ်တပ်ကလုပ်တယ်ဟုတ်နောက်တစ်ဖက်ကထပ်ပေါ်လာပြီး NUG တို့ CRPH တို့ NLD တို့ဆိုတော့ပြောချင်တာကအမျိုးသားအကျိုးစီးပွားကိုနားမလည်ဘူးဟုတ်ကျွန်တော်တို့အမေရိကန်မှာ citizen ဖြစ်ရကျွန်တော်အမေရိကန်မှာမမွေးဘူးကျွန်တော်အမေရိကန်မှာ citizen ဖြစ်ရတယ်အမေရိကန်ဆိုတာကျွန်တော်ဘာပြောတော့ you are nationally united states of america မင်းကအမေရိကန်မျိုးသားပဲကျွန်တော်အမေရိကန်ဆိုတာကဘာကိုဘာလုပ်တယ်ညာလုပ်တယ်ဆိုကျွန်တော်လက်ခံတယ်ကျွန်တော်အမေရိကန်အကျိုးစီးပွားရှိတယ်ဆိုကျွန်တော်လက်ခံတယ်မရှိဘူးဆိုကျွန်တော်လက်မခံဘူးအဲ့တော့အခုလည်းဖြစ်နေတဲ့ပြဿနာကဒီတိုင်းပြည်ရဲ့ပြဿနာဖြေရှင်းလို့မရတဲ့ပြဿနာကဗမာမဟာလူမျိုးကြီးတီးဖွာရေးကိုလုံနေတာကိုမသိဘူးလို့ပြောနေတဲ့ဗမာမဟာလူမျိုးကြီးတွေကတိတ်ဆိတ်ငြိမ်သက်မှုကြောင့်ဖြစ်နေတဲ့ပြဿနာအမေရိကန်သူတို့ဝေဖန်တဲ့ဒီနေရာမှာတို့မဝေဖန်မှုဆရာ PH ကိုမဝေဖန်ဘူး AD ကိုမဝေဖန်ဘူး ALD ကိုမဝေဖန်ဘူးအမေလောက်အကုန်ကောင်းတယ်အခုဒေါက်တာဆန်းစုကြည်ကထွက်လာပြီးကဲစစ်တပ်နဲ့ဆွေးနွေးမယ်ဆိုရင်အကုန်လုံးကသွားပြီးစစ်တပ်ကိုသွားပြီးတော့စစ်တပ်ကတတ်တဲ့ဟာကိုသူတို့ကပဲမှရခိုင်ကိုတတ်ပြီးလာတဲ့စစ်တပ်ကိုသူတို့ကပဲ ALD ကပဲပန်းကိုဆွတ်တာသူတို့မဝေဖန်ဘူးစစ်တပ်ကចောင်းသားတွေဖမ်းတော့သူတို့အဖြစ်ပြောတယ်ဒေါက်တာဆန်းစုကြည်စစ်တပ်ကိုចောင်းသားတွေဖမ်းတော့ဗာလို့ဆိုတော့လိုအပ်လို့လောက်တာတယ်သူတို့ကဘာလို့ចောင်းမဆန်သားပြတယ်အိမ်သာစီးပလားစစ်တပ်ကအင်တာနက်လိုင်းပေးတော့သူကပြောဒေါ်ဆန်းစုကြည်အစိုးရအင်တာနက်လိုင်းပေးတော့သူကပြောဆိုတော့ဒါလိုအပ်လို့လုပ်တာလေဟုတ်ကဲ့အဲ့အချက်တွေအကုန်လုံးပေါ့လေဩခင်ဗျားပြောတဲ့အချက်ကကျွန်တော်အကုန်ကမမနိုင်ငံရဲ့ပြဿနာဖြေရှင်းနိုင်ဖို့ကနံပါတ်1ချက်ကဘာလို့လဲဆိုတော့เนาะကမ္ဘာစံချိန်စံညွှန်ရှိတဲ့เนาะနိုင်ငံရေးစနစ်ဖြစ်ရမယ်အဲ့ဒါကလည်းလူမျိုးဥပါဒကင်းစင်တဲ့เนาะဒီတကယ်စစ်မှန်တဲ့ဖက်ဒရယ်စနစ်စစ်မှန်တဲ့လူမျိုးဘာသာပေါင်းစုံ multi cultural ကိုအခြေခံတဲ့เนาะနိုင်ငံရေးစနစ်ရှိရမယ်เนาะတကယ်လူမျိုးတွေအကုန်လုံးဘာသာမရွေးလူမျိုးမရွေးပေါ့လေတိုင်းပြည်ရဲ့ value ကိုเนาะအဓိကထားတဲ့လူတွေကိုเนาะဒီနိုင်ငံသားအပြည့်အခွင့်အရေးအပြည့်အဝပေးတဲ့
တကယ်တကယ်ဒီမိုကရေစီနိုင်ငံကြီးတွေရဲ့စံချိန်ကြံစုံးရှိရမယ်ဒါတစ်ချက်တစ်ချက်ကလူတွေအကုန်လုံးရဲ့နောက်နိုင်ငံသားတွေအကုန်လုံးရဲ့ပိုင်ဆိုင်မှုတွေကိုလည်းပဲနိုင်ငံကအာမခံရမယ်နောက်တတိယချက်ကတော့ဗာလဲဆိုဒီလိုမဟာလူမျိုးကြီးဝါဒကိုကင်းစင်တဲ့နော်ဒီလိုရှိမှဗမာပြည်နယ်ထူထောင်မှနိုင်ငံတကာစံချိန်စံညွှန်းတွေနဲ့လည်းညီမယ်နိုင်ငံတကာရဲ့ထောက်ခံမှုတွေရလာမယ်ဒါမှလာရင်ဒေါ်လာကြီးကအောင်ပြီမယ်ဒီလိုအခြေအနေဖြစ်ဖို့အတွက်ဒေါ်လာကြီးစနစ်ကိုကျွန်တော်တို့ကဝိုင်းထူထောင်ဖို့အတွက်နော်ဝိုင်းပြီးတော့တိုက်ပွဲဝင်ဖို့အတွက်ဒါအမတန်ကျွန်တော်တို့အရေးကြီးတယ်ဒီပုံစံတိုင်းနဲ့သွားနေလို့ကတော့ကျွန်တော်တို့ကနိုင်ငံတကာလည်းထောက်ခံပါတယ်မဟုတ်ဘူးနော်အဲ့ဒါကတော့ဒါနောက်ဆုံးအမြင်ပေါ့လေဘာမှနိုင်ငံမှာနိုင်ငံရေးအခြေအနေကနော်လူမျိုးဘာသာအားလုံးဟိုဟာမိုနီဖြစ်တဲ့နိုင်ငံရေးလက်ရှိရမယ်ဟုတ်ကဲ့အဲ့ဆိုတကယ်ဒေါ်လာကြီးဟုတ်ကဲ့ sorry ဒေါ်လာကျွန်တော်စကားဖြတ်တော့မဟုတ်အဲ့ကျွန်တော်တို့ဒီ live ကိုနေကိုချော်တော်မဲ့အချိန်မှာအဲကျွန်တော်ကတော့နိုင်ငံတော်ဆိုတော့ကျွန်တော်ကတော့ဗမာမဟာလူမျိုးကြီးတိုက်ဖြတ်ရေးအစီအစဉ်မှာပြန်လည်ကြိုဆိုပြီးတော့ဟိုဒေါက်တာအနေနဲ့ကတော့ဒီ live လေးကိုချုပ်မှာဒီကျွန်တော်တို့ဗမာပြည်သူတွေကိုကျွန်တော်ပြည်သူကိုပြောရအောင်ဗမာပြည်သူတွေကိုဒေါက်တာအနေနဲ့ဘာအမှားစကားပြောချင်လဲ short list နဲ့ကျေးဇူးပြုပြီးတော့အားလေးလုပ်ပေးပါပြီးရင်ကျွန်တော်တို့ live ကိုနေကိုချုပ်ပါမယ်အားဒေါက်တာပြောပေးပါကျွန်တော်တို့ဗမာပြည်သူတွေကိုဒေါက်တာအနေနဲ့အရေးကြီးတဲ့စကားပါရီပါချင်တယ်လေအားလုံးကြားချင်မှကြားမယ်ကျွန်တော်ဒါကတော့သူနားထောင်နေတဲ့သူတချို့တွေကတော့မြင်လဲကြားမှာမဟုတ်ဘူးဒါသူသူအုပ်စုနဲ့သူကသူတို့ရှိထားပြီးသားတွေတော့ bias ဆိုတော့ဆိုတော့ဒေါက်တာအနေနဲ့ဒေါက်တာဘာပြောချင်တယ်လဲကျွန်တော်ပြည်သူတွေကိုပါလက်ဆောင်ပေးချင်ဟုတ်ကဲ့အဓိကကျွန်တော်ပြောချင်တာကအခုဒီပုံစံတိုင်းကတော့နော်တော်လိုင်းရေးကိုကျွန်တော်ကကယ်တင်ဖို့လိုတယ်တော်လိုင်းရေးကယ်တင်ဖို့လိုတယ်ဆိုတာကနော်အခုတကယ်ကိုစစ်မှန်တယ်เนาะအမျိုးသားညီညွတ်ရေးအစိုးရကိုတကယ်တမ်းတိုက်ပွဲဝင်နေတဲ့เนาะ DNUG တို့ NLD တို့တိုင်းသားတွေစုပေါင်းပြီးတော့ပြန်လည်တိဆောက်ဖို့လိုတယ်เนาะဒီဟာတစ်ချက်နောက်တစ်ချက်ကပါတယ်ဆိုတော့ဒီ line ပေါ်မှာပြောတဲ့ဆယ်လီရဲ့ပြောတဲ့အတိုင်းပဲ line ပေါ်မှာเนาะရှိတဲ့အယူဝါဒပြောနေကြတယ်ပဲလက်ခံနေရင်တော့ဒီနောက်တစ်ခါစစ်ဖနာအောက်ကိုပြန်ပြီးရောက်သွားမှာပဲကျွန်တော်တို့အနေနဲ့ကစစ်ဖနာအောက်ကိုကယ်တင်ဖို့အတွက်เนาะဗမာပြည်သားတွေလွတ်မြောက်ဖို့เนาะဗမာပြည်သားကဗမာကောတိုင်းသားတွေကခရီးတို့ရဲ့เนาะတခြားဘာသာဝင်တွေပေါ့လေအကုန်လုံးရဲ့လွတ်မြောက်ဖို့ဒီဗမာပြည်မှာခိုင်မာတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်လစ်ဇင်နဲ့ချမှတ်ရမယ်အဲ့ဒီကောင်ကဗမာလူမျိုးကြီးဝါဒကင်းစင်ပြီးတော့ဗမာပြည်နယ်ကိုเนาะခိုင်ခိုင်မာထူထောင်တဲ့เนาะနိုင်ငံရေးစနစ်ကိုလုပ်ရမယ်အဲ့လိုလုပ်ဖို့အတွက်ကျွန်တော်တို့ဥတည်ပြီးတော့တိုက်ပွဲဝင်ချင်းတာလေเนาะဗမာပြည်ရဲ့လွတ်မြောက်ရေးကိုတကယ်တမ်းဖြစ်မယ်ဆိုတာကိုဒါကျွန်တော်ပြောချင်ပါတယ်အာ sorry ဆရာဟိုပုံမှန်မကန့်တော့မဟုတ်ဒီကြိမ်မှကျွန်တော်တို့ချွတ်ချော်ခဲ့ရဲဆိုရင်ပြည်သူတွေဒီကြိမ်မှထပ်ပြီးတော့ဒီမိုကရေစီတို့လူ့အခွင့်အရေးတို့အလိမ်ခံရတယ်ဆိုရင်နောက်ထပ်ဒီလိုပုံစံမျိုးဖြစ်လာဖို့အတွက်ဘယ်လောက်ကြာမလို့ဆရာအနေနဲ့ခံမှန်းလဲဒါခံမှန်းလဲအနောက်အနည်းဆုံးအနည်းဆုံး20ပေါ့လားဟုတ်လား20ပေါ့ဘာကြောင့်1988မှာဒါပဲဆိုခံမှန်းတယ်ကျင်လဲမှာမားနေမှာပဲเนาะကျွန်တော်ပြောချင်တာခံမှန်းတာဘူးเนาะတိကျတော့မဟုတ်ခံမှန်းတာလေမင်းကျင်လဲမှာမားကျင်လဲမှာကျွန်တော်အဲ့ဒါအနည်း20လောက်အနည်း20လောက်ကြာသွားမယ်เนาะဘာကြောင့်လဲဆိုတော့1988မှာเนาะဒီဟိုကလုတ်တယ်လေညမ1988မှာเนาะကျွန်တော်တို့8လေးလုံးဒေါ်လာရေးဖြစ်တယ်လေ8လေးလုံးဒေါ်လာရေးဖြစ်လာပြီးတော့အခုလိုပဲเนาะဒီလိုဆွေးနွေးလာတွေ NLD ထောင်းတာတွေပါလုတ်လိုက်တယ်လေ2008ဖွဲ့စည်းပုံချုပ်ပုံရေကဥပဒေထားလိုက်ကြဗျာ NLD ပြန်ပြီးတော့เนาะဒါဒီမိုကရေစီအစ်စ်မှာမဟုတ်သေးဘူးလေစစ်တပ်ကပဲအကုန်လုံးเนาะလုတ်ပြီးအစိတ်သားယူထားပြန်မယ်ရှိတာအကုန်လုံးကင်ထားတဲ့ဟာက1988ကနေပြီးတော့เนาะ NLD အာဏာရ2005ခုအဲ့ဒီတော့ဒါကြာသွားတယ်နောက်တစ်ခါလဲဒီတဲ့ပို့ဆိုမယ်ဗျာအရင်တော့ကတော့အစိတ်သားပဲဒီကတော့အစိတ်သားနဲ့ရပါလေမဟုတ်ဘူးအဲ့တော့အနည်းငယ်ဆယ်မှာကလည်းဖြစ်သွားနိုင်တယ်တသက်လုံးလည်းဖြစ်သွားနိုင်တယ်ဒါဒီတစ်ခါမှကျွန်တော်တို့နိုင်အောင်တိုက်အောင်တိုက်ရမယ်မတိုက်ရင်နောက်တစ်ခါဒီလိုပြန်ပြီးတော့တော့အဲ့ဒီဟို NLD ပြန်ပြီးတက်တဲ့အခြေအနေလေးရောက်အောင်ကိုပဲเนาะအချိန်ကာလက1988ကနေပြီးတော့2015အထိသွားတဲ့အချိန်ကာလလိုလည်းဖြစ်သွားနိုင်တယ်ဒီတဲ့ပုံကြီးကြာနိုင်တယ်တသက်လုံးလည်းမဖြစ်ပဲတဲ့ဒီပြမြောက်ကိုလည်းရဖြစ်သွားနိုင်တယ်ဟာတာတော့မဟုတ်ဘူးဆရာဒါဟာတာတော့မဟုတ်တကယ်ဖြစ်နေတာကိုပြောတာဆရာခုနကပြောဆိုဒီတစ်ချိန်မှငါတို့မအောင်ဘူးဆိုလို့ရှိရင်နောက်ထပ်တစ်ချိန်ငါတို့အောင်မမရှိဘူးဆိုတော့ဆရာတွေးသလိုမျိုးပေါ့နော်ဒီလူလိန်တွေကလည်းနိုင်ငံရေးကိုလှုပ်ရှားနေတဲ့လူတွေကလည်းငါတို့ကဒီတစ်ချိန်မှမလှုပ်ရှားရဘူးဆိုရင်ကြံတဲ့ငါတို့လှုပ်ရှားလို့ရမှာမဟုတ်ဘူးသူတို့မသွေးနေဘူးလား very exactly very absolutely ဒီကောက်ကြောင့်ဘာကြောင့်လဲဆိုတော့ဒီဒီဂျေမာငါတို့အပိယအပိုင်ရချမ်းသာအောင်မီလီယံနာဖြစ်အောင်ဘီလီယံနာဖြစ်အောင်မှငါတို့မချိုးစားနိုင်ရင်တော့ငါတို့ဘယ်တော့မှဒီအခွင့်အရေးရမှာမဟုတ်ဘူးလို့ဘယ်လိုလဲပြောပြလိမ့်ဘူးလားအတွင်းလို့ပါဒါတွင်းလို့ပါအကုန်လုံးကတပီတော့ချမယ်ဆိုအဲချမယ်လက်နဲ့ဝင်မယ်ကအဲ
ငှက်ကင်မဲ့ဆိုပြီးတော့တောင်းလိုက်တဲ့ပတ်စံလေးကျော်တော်တို့နိုင်ငံရောတသက်လုံးလုံးတော့အဲ့ပတ်စံရပါမဟုတ်ဘူး။ကြပြားလေးအမျက်မြင်လေကလားစီးပွားရေးလုပ်တယ်ကျော်တော်လည်းဒီမှာဆရာတွေအကုန်လုံးဘယ်ပတ်စံကျော်တော်မရဘူး။အမေရိကန်မှာတနည်းကို2သိန်းဒေါ်လာဝင်တာတော့မှမရဘူး။ရဘူး။ရှာရလို့ရှိတယ်။နီကိုဝိုင်းတော့မှပြန်ပေးမှာလား။နီကိုဝိုင်းတော့လည်း very easy money ရတာအပ္ပဒါကောင်းတာကြာအပ္ပဒါလှုပ်ရှားတော့ကောင်းတယ်။ကဲကဲနော်ကျေးဇူးတင်ပါတယ်ကိုအိုင်းနိုင်ပါ။ကျေးဇူးပါ။ဟုတ်တယ်နော်။ကျေးဇူးနော်။ဘာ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 ကောင်းတယ်ကိုပြ။ဒီစီမံရေးကို